အားလုံးပဲအတူတူကအကျွန်တော်ဒီနေ့ရဲ့နှုတ်ကပတ်တော်အတွက်အားလုံးကိုအသင့်ပြည့်စုံစေခြင်းနဲ့ကျွန်တော်ဒီနေ့နှုတ်ကပတ်တော်ခေါင်းစဉ်ကယေဟောဝါရာဖာအနာယောဂါငိမ့်စေတော်ဖျားဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ယေဟောဝါရာဖာထွက်မြောက်ရာအခန်းကြီး20နဲ့အခန်းကြီး15အငယ်26ကိုကြည့်ပေးပါထွက်မြောက်ရာအခန်းကြီး15အငယ်2625:26မှာရောက်ပြီဆိုရင်အတူဖတ်ရအောင်သင်တို့ဒီသင်တို့ဤဖျားသခင်ခြောက်ရဖျားဤစကားကိုစိစိနားထောင်၍နှစ်သက်တော်မူသောအကျင့်ကိုကျင့်လင်၎င်းပြည့်ညက်တရားတော်အလိုတော်လိုက်၍စီရင်တော်မူချက်တို့ကိုစောင့်ရှောက်လင်၎င်းငါသည်အေဂုထုလူတို့၌ဆွဲစီသောယောဂါတစ်စုံတစ်ခုကိုမျှသင်တို့၌မဆွဲစီငါသည်သင်တို့ဤအနာယောဂါကိုသင်တို့ဤယောဂါကိုငြိမ့်စီသောသာရဖျားဖြစ်သည်ဟုမိန့်တော်မူ၏အဲ့တော့ဒုတိယအပိုင်းလေးမှာငါသည်အေဂုတုလူတို့၌ဆွဲစီသောယောဂါတစ်စုံတစ်ခုကိုမျက်သင်တို့၌မဆွဲစီယောဂါတစ်စုံတစ်ခုကိုမျက်သင်တို့၌မဆွဲစီငါသည်သင်တို့၏ယောဂါကိုငြိမ့်စီသောသာရဖျားဖြစ်သည်ဟုမိန့်တော်မူ၏ဖျားသခင်ကသူပထမဦးဆုံးသူစမိတ်ဆက်လိုက်တဲ့အခါငါအနာယောဂါကိုဖြစ်စီသောသာရဖျားလို့မမိတ်ဆက်ဘူးငါသင်တို့၏အနာယောဂါကိုငြိမ့်စေသောသာဝရဘုရားလို့ဘုရားရှင်ကမိတ်ဆက်တယ်။အေဂုတုလူတွေမှာစွဲစေသောယောဂါတစ်စုံတစ်ခုမျှသင်တို့နိုင်မစွဲစေ။အတိပေကတိုင်းပြည်မှာယောဂါမရှိတာမဟုတ်ဘူး။တိုင်းပြည်မှာယောဂါရှိတယ်။ဒါပေမဲ့တိုင်းပြည်မှာကယေဟောဝါရာဖာမရှိဘူး။ဒါပေမဲ့ဘုရားနဲ့ဗဒိန်ရင်လှုပ်ထားတဲ့တားသမီးတွေမှာကယေဟောဝါရာဖာရှိတယ်။သင်တို့ရဲ့အနာယောဂါကိုပျောက်စေတဲ့ဘုရားငြိမ့်စေတဲ့ဘုရားကျမ်းမာခြင်းအရှင်ဟီလာသူကိုယ်သူဟီလာလို့မိတ်ဆက်အနာငြိမ့်စေတော့အရှင်ဘုရားရှင်ဖြစ်တယ်ဒီနေ့မှာအဲ့ဒီအရှင်ကိုလိုအပ်တယ်နောက်ဆုံးသောကာလရောက်လာတာနဲ့အများကဘာမှာကဲ့ယောဂါကြီးတွေကပေါ်လာလိမ့်မယ်အေဂုတုတိုင်းပြည်မှာယောဂါဆွဲတဲ့အခါလူမှပဲဆွဲတာမဟုတ်ဘူးသူတရိတ်ဆံမာတော်မှာယောဂါဆွဲတယ်အခုကျွန်တော်တို့နေရမှာလဲလူမှာပဲယောဂဆွဲတာမဟုတ်တရိတ်ဆန်ဒီမှာလဲယောဂဆွဲတယ်မွေးမြူရေးလုပ်ငန်းလုပ်တဲ့တရိတ်ဆန်တွေတဖုံးဖုံးတည်ကုန်ကြတယ်ရာချီထောင်းချီတောင်းချီတည်ကုန်ကြတယ်မဖျားသခင်ရဲ့ဂရိတော်ကြတော့ငါဒီသင်တို့ကြီးယောဂကိုငြိမ့်စီတော်ထာဝရဖျားယေဟောဝါရာဖာဖြစ်တယ်ဖျားသခင်ကအနာယောဂငြိမ့်ခြင်းလုပ်တဲ့အခါမှာဘေးအပိုင်းဒီမှာသူလုပ်ခဲ့တယ်ဆိုတော့လူမာသူအနာယောဂငြိမ်းခြင်းသူလုပ်တယ်လူမာနမနစ်ကြတော့ဘုရားသခင်ကဘသူမာလုပ်သေးလဲဆိုတော့တိရိစ္ဆာန်နေပုံမှာလဲဘုရားသခင်ကအနာယောဂငြိမ်းခြင်းလုပ်နိုင်နေဆိုတော့ကျွန်တော်တွေ့ရတယ်အေဂုတုတိုင်းပြည်မှာတိရိစ္ဆာန်နေယောဂဆွဲတဲ့အချိန်မှာအစ္စရေလလူတွေလက်ထဲမှာရှိတဲ့တိရိစ္ဆာန်နေကယောဂမကူဘုရားသခင်ကလူကိုပဲယောဂကွဲကနိုင်တာမဟုတ်သူတိရိစ္ဆာန်ကိုလည်းသူဟီးလင်းလုပ်နိုင်တတိယတစ်မျိုးကြတော့ဘုရားသခင်ကရေကိုလည်းဟီးလင်းလုပ်နိုင်တယ်ရေကိုမောရှိရဲ့နေ့ရက်မှာမောရှိနေ့ရက်မှာသူတို့တောက်တဲ့ရေကခါတယ်ခါတဲ့အခါမှာသူတို့ကဘယ်လိုပြောကြလဲဆိုတော့ဒီရေကခါတယ်ငါတို့မာရအရက်ကိုရောက်နေပြီခါတဲ့ရေကိုဘုရားရှင်ငါတို့တိုက်ရသလားဆိုတော့ဘုရားသခင်ကမောရှိကိုဘာပြလဲဆိုတော့တိရွက်လေးတစ်ပြက်ပြတယ်တစ်ပင်လေးအဲ့ဒီတပြွက်ကလေးကိုပြစ်ချလိုက်တဲ့အခါတကိုင်းလေးတစ်ပင်လေးကိုအဲ့ဒီတစ်ပင်တစ်ပင်ကိုပြပြီးအဲ့ဒါကိုခါတဲ့ရေထဲကိုထည့်လိုက်တဲ့အချိန်မှာအဲ့ဒီရေကပြန်ချိုသွားတယ်။အဖေကဘာလို့လဲဟီးလင်းလုပ်လဲ။ရေကိုလည်းဟီးလင်းလုပ်။ပြီးတဲ့အခါမှာဘယ်နေရာကိုလဲအဲ့ဒီရေကိုသာရေကိုဟီးလင်းလုပ်တာဘယ်မှာတွေ့ရလဲဆိုတော့ဓမ္မရာဇဝင်စတုဒ္ဒစာဆောင်အခန်းကြီး1မှာလည်းထပ်တွေ့ရတယ်။ဓမ္မရာဇဝင်စတုဒ္ဒစာဆောင်အခန်းကြီး1အခန်းငယ်ဘယ်လောက်မှာလဲဆိုလို့ရှိရင်အခန်းငယ်19:20-21မှာထိုမျိုးသားတို့ကကိုတော်မြင်တော်မူသည့်အတိုင်းဤမျိုးတရားအရက်ဒီตายရပါ၏တို့ရတွင်ရေမကောင်းနဲ့မြေလေကိုဝင်ပြက်စီတက်ပါသည်ဟုအေလိရှေအားရှောက်ကြ၏အေလိရှေကဘူးတစ်တလုံးကိုစားထည့်၍ယူခဲ့တော်ဟုဆိုသည့်အတိုင်းယူခဲ့ကြ၏အေလိရှေသည်ဆဲရေတွင်သို့သွား၍စားကိုခတ်လျက်
ထာဝရဖျားမိန်တော်မူသည်ကဤရေကိုငါချိုးစေ၏နောက်တစ်ပတ်သိမ်းမိအကြောင်းကိုဝင်ပြက်စေမိအကြောင်းမပြုရအေလိရှေဆင်းဆိုသောအမိန်တော်အတိုင်းထိုရေသည်ယနေ့တိုင်အောင်ချိုးလေ၏ဘာလို့လိုက်ပြီလဲမာရမှာခါတဲ့ရေကိုလည်းသူဘာလို့လိုက်လဲချိုးအောင်လုပ်လိုက်တယ်ဖျားရှင်ကအခုလေကိုဝင်ပြက်စေတဲ့ရေကိုလည်းဖျားကဘာလို့လိုက်လဲဟီးလင်းလုပ်လိုက်တယ်ရေကပြန်ချိုးသွားတယ်ယနေ့တိုင်အောင်ချိုးတယ်ဖျားရေကိုလည်းဟီးလင်းလုပ်တယ်ဖျားလူကိုလည်းဟီးလင်းလုပ်တယ်တရိတ်ဆန်ကိုလည်းဟီးလင်းလုပ်တယ်ရေကိုလည်းဟီးလင်းလုပ်တယ်ပြည့်ကဖျားဘာလဲဟီးလင်းလို့ဆိုမြေကိုလည်းဟီးလင်းလုပ်တယ်ဒီမှာဗာတွေ့ရလဲဆိုရေလည်းမကောင်းတာမဟုတ်ဘူးတဲ့မြေဒီမြေကလည်းကိုဝင်ပြည့်စည်တတ်ပါ၏ဒါကြောင့်မလို့ဣဇက်နေ့ရတုန်းကလူတွေရေတွင်းတူးတယ်ဒါပေမဲ့ရေမထွက်ကြဘူးအဲ့ဒီအခါမှာဘသူရေတွင်းကိုလာလှူပါလဲဆိုတော့ဣဇက်တူးတဲ့ရေတွင်းကိုလှူပါဤသက်တူးတဲ့ရေတွင်းကြတော့ရေထွက်တယ်ဒါကြောင့်သူများတွေရဲ့မြေကတော့အမင်္ဂလာရှိပေမဲ့ဤသက်ထိလိုက်တဲ့မြေကတော့ကောင်းကြီးမင်္ဂလာထွက်လာသူများမြေတွေကတော့တူးတဲ့အခါရေမထွက်ပေမဲ့ဤသက်တူးတဲ့မြေကတော့ရေတွေထွက်လာတယ်ကြောင့်ဘုရားကဘာကိုလဲဟီးလင်းလုပ်နိုင်လဲဆိုတော့မြေကိုလဲဟီးလင်းလုပ်နိုင်တယ်မြေကြီးကိုဘုရားရှင်ကကောင်းကြီးပေးနိုင်တယ်ရာဇဝင်ကျောင်းဒုတိယဆောင်အခန်းကြီး9အငယ်14မှာရာဇဝင်ကျောင်းဒုတိယဆောင်အခန်းကြီး9အခန်းငယ်14မှာငါနာမဖြစ်သမုတ်တော်ငါလူတို့သည်ကိုယ်ကိုနှိမ်ချသဖြင့်ငါမျက်နာကိုရှာလျက်ဆုတောင်းပတ္ထနာပြု၍အတ္တမလန်ကိုလည်းငါသည်ကောင်းမြတ်မှုနိုင်တော်မူသတို့အပြစ်ကိုလွှတ်၍သတို့ပြည်ကိုချမ်းသာပြီသတို့ရဲ့မြေကိုချမ်းသာပြီဘုရားဘာလုပ်ပါလဲကျွန်တော်တို့ရဲ့မြေကိုသူ healing လုပ်နိုင်တယ်။ကြာဘုရားရှင်လုပ်တဲ့ healing ဒီကျွန်တော်တို့သိတဲ့ခန္ဓာကိုယ်မှာယောဂရှိနူနာရှိအဲ့လောက်ပဲမဟုတ်ဘုရားရှင်ဟာဒီထက်ပိုလုပ်နိုင်တယ်ဆိုတာကျွန်တော်တို့နားလည်ရတယ်။ကျွန်တော်ရဲ့ဝိညာဉ်ဖာကင်လို့ပြောလို့ရတဲ့ဆရာတစ်ပါး American နိုင်ငံကဆရာဒေါက်တာ AL Gill ဆိုတဲ့ဆရာကသူ့ဘဝမှာလူသေးပြန်ထဖို့အတွက်သူအရင်ဆူတောင်းကြတယ်။ပထမဦးဆုံးသူကြုံရတဲ့တည်သွားတဲ့အရာကတရိတ်ဆန်ဖြစ်တယ်။ကြောင်လေးတစ်ကောင်ကတည်သွားတယ်။အဲ့တည်သွားတဲ့ကြောင်လေးကိုအားလုံးကဝိုင်းပြီးတော့ကြည့်နေကြတယ်။အဲ့နဲ့သူရောက်လာတဲ့အချိန်မှာသူလည်းအဲ့ဒီကြောင်ခဲနဲ့ပြစ်ပေါက်တယ်။ကြောင်ကတည်ပြီးဖြစ်တဲ့အတွက်ပြန်မထလာတော့။အဲ့ဒါနဲ့ဒီတစ်ခါတော့ခဲနဲ့မပေါက်တော့ဘူး။ဘာလဲပေါက်တော့ဆိုယုံကြည်ခြင်းနဲ့ပြစ်ပေါက်ရတော့ယုံကြည်ခြင်းနဲ့သခင်ယေရှုခရစ်တော်နာမ၌ထားလို့ပြောလိုက်တဲ့အခါမှာတည်နေတဲ့ကြောင်လေးကပြန်ရှင်လာတယ်။ဟာလေလုယာ။ဗျာရှင်ကလူပဲဟီးလင်းလုပ်တာမဟုတ်ဘူး။တရိတ်ဆန်လည်းသူဟီးလင်းလုပ်တယ်။ဆိုဗျာရှင်ရဲ့တကိုးတော်ကလူမှလည်းတက်ရောက်နိုင်တယ်။ရေမှလည်းတက်ရောက်နိုင်တယ်။တရိတ်ဆန်ပေါ်မှလည်းတက်ရောက်နိုင်တယ်။မြေကြီးပေါ်မှလည်းတက်ရောက်နိုင်တယ်။ပြီးတဲ့အခါမှာဗျာရှင်ကဘယ်နေရာကိုလဲသူ healing လုပ်လဲဆိုရင်အစာအတော့ကိုလည်းသူ healing လုပ်တယ်အစာအတော့အေဂုတုတိုင်းပြည်ကြီးကိုဖျားရှင်မောက်လန်တဲ့အခါမှာအေဂုတုတိုင်းပြည်မှာရှိတဲ့လူတွေရဲ့ပုဂံတွေအိုးတွေခွက်တွေမှာအမင်္ဂလာရောက်လာတယ်သူတို့ရဲ့စားတဲ့ပုဂံတွေသူတို့ရဲ့ဟင်းချက်တဲ့အိုးတွေခွက်တွေထဲမှာအမင်္ဂလာရောက်လာတယ်သူတို့စားလို့မရတော့နောက်ဆုံးသောကာလမှာလူပဲ safe မဖြစ်တော့တာမဟုတ်ဘူးစားမဲ့တရိတ်ဆန်လည်း safe မဖြစ်တော့နောက်ဆုံးစားမဲ့အစားတောက်လည်းမလုံးကြုံနိုင်တော့အခုကအေကုတုပြည်မှာဖြစ်သလိုဖြစ်နေတာကဘာကြီးอ่ะအဲ့နောက်ဆုံးတော့ကာလမှာလုံးချုံစရာတနည်းအားဖြင့်ရှိအဲ့ဒါထာဝရဘုရားဖြစ်တယ်ယေရှုခရစ်တော်ဘုရားဖြစ်တယ်တကယ်ယေရှုခရစ်တော်ကြောင့်နည်းနည်းကြားဘူးတယ်တခါမှယုံကြည်မလက်ခံရသေးရင်ဒီနောက်ဆုံးတော့ကာလကြီးကယေရှုထံပြန်လှည့်လာဖို့ဖြစ်တယ်ကျွန်တော်ယုံကြည်တယ်ကျွန်တော်တရားဟောချက်ကိုအမြဲတမ်းယေရှုကိုမသိသေးတဲ့သူညီကိုမောင်နှမတွေများစွာနားထောင်နေတယ်။မတည်ညီကိုမောင်နှမတွေအားလုံးမြစ်တာနဲ့ဖိတ်ခေါ်ခြင်းတယ်။ယေရှုခရစ်တော်ဟာထာဝရဘုရားဖြစ်တယ်။ဒီထာဝရဘုရားဟာခရစ်ယာန်တွေရဲ့ဘုရားမဟုတ်ဘူး။အားလုံးကိုကြိုဆိုနေတဲ့ဘုရားရှင်ဖြစ်တယ်။ဖန်ဆင်းရှင်ဘုရားဖြစ်တယ်။ကျွန်တော်တို့ကိုဖန်ဆင်းခဲ့တဲ့မူလအစ original ကျွန်တော်တို့ကိုမူလအစမှာဖန်ဆင်းခဲ့တဲ့ဖန်ဆင်းရှင်ဘုရားရှင်ဖြစ်တယ်။သူ့ထံကိုပြန်လာပါ
ဒီနောက်ဆုံးသောကာလမှာ तू မရှိရင်မလုံးကြုံတော့လူတွေကမလုံးကြုံတော့ဘူးဒါကြောင့် healing ကဘယ်မှာလဲလူနေလဲဆိုအစားတောက်မှာလဲလူနေတယ်ဓမ္မရာဇဝင်စတုတ္တဆောင်အခန်းကြီး၄မှာဓမ္မရာဇဝင်စတုတ္တဆောင်အခန်းကြီး၄မှာအခန်းကြီးလေးအခန်းငယ်ဘယ်လောက်ပါလဲဆိုတော့အခန်းငယ်39မှာအခန်းကြီးလေးအငယ်39မှာဖြစ်ပါတယ်ကြောက်ကြည့်အောင်တစုံတယောက်သောသူသည်ဟင်းသည်ဟင်းရွက်ကိုဆွတ်ခြင်းကလေပြင်းတို့သွား၍တောလွယ်ပင်ကိုတွေ့ရင်တောဘူးသည်ပိုက်နိုင်သမျှကိုဆွတ်ယူပြီးမှထိုဘူးမျိုးမသိပဲဟင်းအိုးရဲတို့ခတ်လေ၏ဟင်းအိုးစားအံ့ဟုလောင်းပြီးမှဝိုင်း၍စားကြစဉ်တွင်အိုဖရာသခင်လူအိုးရဲ၌တေပင်ရှိပါသည်ဟုအော်ဟိဝိမစားနိုင်ပဲနေကြ၏အီလိရှဲကလည်းမုံရက်ကိုယူခဲ့ဟုဆိုပြီးရှုပ်ဆို၍အိုးထဲမှခတ်ပြီးနေလူများစားစရာဖို့လောင်းအောင်လို့ဆိုတော့လေဆိုပြန်တော့အိုးနိုင်ဘေးမရှိကြည့်အစားတောက်မှာမလုပ်လဲဟီးလင်းလုပ်လိုက်တယ်အစားတောက်ကဗိတ်သိမ့်ရှိတဲ့သူရဲ့လက်နဲ့ထိလိုက်တဲ့အိုးကဘာဖြစ်သွားလဲပြန်ချမ်းမှသွားတယ်ဟာတော့နောက်ဆုံးသောကာလရဲ့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းကဘိတ်သိမ့်လို့တယ်ကျမ်းမာခြင်းအရှင်လိုအပ်တယ်ဖျားနဲ့မပူပေါင်းလို့လုံးဝမရကိုယ့်ကိုမာနကြီးပြီးရှောက်သွားလို့မရငွေကြီးဟီးလင်းဖျားတဲ့ခင်လုံလိုက်တယ်ငွေကြီးနဲ့ဆိုင်တဲ့ financial crisis ဖျားတဲ့ခင်အဲ့ဒါကိုဟီးလင်းလုံလိုက်တယ်ဇီကလမျိုးကိုလာတိုက်ဒါဝိရဲ့မယားတွေဒါဝိရဲ့အဘိသားစုတွေအကုန်လုံးနဲ့သူတပည့်တွေအဘိသားစုအားလုံးနဲ့သူတွေပိုင်ဆိုင်မှုအခုပါသွားတယ်။ရန်သူလက်ထက်အခုပါသွားတယ်။အမေဖျားရှင်က healing လုပ်လိုက်တယ်။ restoration ပြန်လုပ်တယ်။ရှမာရိမျိုးကိုရှုရီအင်ပါရာကလာပြီးဝိုင်းလိုက်တဲ့အချိန်မှာဘင်ဟာဒက်ကဝိုင်းလိုက်တဲ့အချိန်မှာလူတွေကအပြင်မထွက်ရတော့တိုင်းပြည်မှာငတ်လာတယ်။တိုင်းပြည်မှာငတ်မမှုတွေဖြစ်လာပြီးတော့အားလုံးဟာကိုယ်ကလေးတွေကိုတတ်ပြီးစားရတဲ့အချိန်ရောက်တဲ့အချိန်မှာအေလိရှေရဲ့စကားတော်ခွန်အေလိရှေရဲ့ထာဝရဘုရားမိန့်တော်မူသည်ကမနှက်ဖြန်နေဒီအချိန်ရောက်ရင်ဂျုံမုံညက်တစိ့ကိုငွေတစ်ချက်နဲ့ဝယ်ရမယ်လို့ပြောတဲ့အချိန်မှာနိုင်ငံမှာပြန်စားရတယ်။နိုင်ငံတိုင်းမဟုတ်ဘူးနော်မြို့တိုင်းမဟုတ်ဘူး။စိုက်တိုင်းလည်းမဟုတ်ဘူး။ရှမာရိတကားတစ်ခုတည်းစားစရာရှိတယ်။ကျန်တဲ့နေရာမှာတော့မရှိဘူး။ရှမာရိမြို့တကားကတော့အယက်စီကားတဲ့ဈေးကြီးဖြစ်သွားတယ်။ဘာလို့လဲ။နောက်ဆုံးသောကာလဟာကိုဘာကိုသွားလို့မရဘူး။ဖျားနဲ့မပူးပေါင်းရင်လုံးဝမဖြစ်တဲ့နေရရောက်ပါတယ်။အမြေကြီးမှာစီရင်ခြင်းနေမြင်တိုင်းမြေကြီးမှာ judgment နေရောက်လာတိုင်းမှာနားလည်ရမှာကလူတွေကိုတင်အားပေးရမယ်။ဟေးဖျားထံပြန်လှည့်ဖို့လိုတယ်တော့။ငါမိရိုးဖလာလျောက်ဘာဖြစ်တယ်ညာဖြစ်တယ်ခဏထားငါတို့ original ထာဝရဖျားရှင်ပြန်သွား။ဒီဖျားရှင်ကပဲယေဟောဝါရာဖာ။ဘာဒီအေဂုဒုလူတွေမှာစွဲစီတဲ့ယောဂတစုံခုများတဲ့လုံးနိုင်မစွဲလေဒီတဲ့ပိုဆိုးတဲ့ကပ်ဘေးတွေလာအောင်မယ်ဒါပေမဲ့ဖျားနဲ့မပေါင်းရင်မလုံခြုံတော့အချို့ကဖျားကိုစွန့်ပစ်ပြီးကိုယ့်ရဲ့စိတ်ချမ်းသာရာကိုယ်အဆင်ပြေရာရှောက်ရှာတာအဆင်ပြေမဲ့ခြင်းနေတာလုံးဝမပြေဘူးဖျားရှင်ရဲ့မျက်မှောက်တော်တစ်ခုတည်းကပဲလုံခြုံတော့တယ်ယေဟောဝါရာဖာကျမ်းမာခြင်းအရှင်ဖြစ်တယ်ငါဒီအေဂုတုလူတွေမှာစွဲစီတဲ့ယောဂတစ်ခုမှသင်တို့မှာမစွဲစီအေဂုတုလူတွေမှာစွဲစီတဲ့ယောဂဆိုတာဘာလဲအနာစိမ့်နေပေါက်အဂုတုဆိုတဲ့အထိပ္ပာယ်ကပါလေဤလောကလို့ခေါ်တယ်။ဤလောကမှာဆွဲရယောဂါတွေကဘာတွေလဲ။ကင်ဆာယောဂါ၊ကြောက်ကဲ့ယောဂါ၊ TV ယောဂါ၊အသေးအောင်အတော်ယောဂါ၊အာအက်စမာဖြစ်မယ်။အော်သရိုက်တစ်ဖြစ်မယ်။လေးဘက်နာယောဂါတွေအရောစစ်အမြစ်တွေကြိုက်ခဲခြင်းတွေအဆုတ်မကောင်းတာတွေနှလုံးယောဂါတွေလေဖြတ်တာတွေလမ်းမလျှောက်နိုင်တာတွေဝယ်ယူပြန်တာတွေစကားမပြောနိုင်တာနားမကြားတာတွေမျက်လုံးမဝါးခြင်းတွေမျက်စိမကောင်းတာအေဂုတုလူတွေမှာဆွဲစေတော့ယောဂတစ်စုံတစ်ခု၄တောင်မှသင်တို့မှာမဆွဲစေခြင်းနဲ့ဘုရားရှင်ဖြစ်တယ်အဲ့ဓာတွေအားလုံးကွယ်ကပေးတဲ့ဘုရားရှင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကယေဟောဝါရာဖာလို့နာမည်ကြားတာနဲ့ဗာတိရမယ်ဆိုယောဂတစ်စုံတစ်ခုမှာငါခန္ဓာကိုယ်နဲ့မတန်ဘူးဟာလေလုယာဟာလေလုယာဟာလေလုယာအထိပ္ပာယ်ပါလေငါယောဂသည်ယောဂလက်မခံအေးမဲအစောကခန္ဓာကိုယ်ဒီယောဂလက်ခံအားလုံးကျွန်တော်တို့ဝင်ခဲ့ရအောင်ငါခန္ဓာကိုယ်ဒီဘာယောဂမှာလက်ခံပါအေးမဲ
့လူတွေမှာစွဲစီတဲ့ယောဂတခုမှမစွဲစီလို့ပြောတဲ့အတွက်တခုမှသဘောတူစရာအကြောင်းရှိဘာမှသဘောမတူခေါင်းမူတာလည်းသဘောမတူနဲ့ခေါင်းကြိုက်တာလည်းသဘောမတူနဲ့စီးကြိုသွေးကြိုလည်းသဘောမတူနဲ့သွေးတိုးတာလည်းသဘောမတူနဲ့သွေးကြတာလည်းသဘောမတူနဲ့ဘာမှသဘောမတူနဲ့အာမင်ဟာလေလုယာကြောက်ကဲ့ယောဂသဘောမတူနဲ့အာမင်အရေးကြီးတာယုံကြည်ခြင်းစပြီးတော့ရောက်လာဖို့လိုတယ်ဟာတစ်စုံတစ်ခုမှမစွဲစီလို့ပြောတဲ့အတွက်ယောဂာဒီငါလက်ခံလို့မဖြစ်ဘူးယောဂာဒီငါဖျားသခင်ရဲ့အလိုတော်လုံးဝမဟုတ်ဘူးငါခန္ဓာကိုယ်မှာဗာယောဂမှာဖြစ်စေအကြောင်းရှိ Supernatural lifestyle နဲ့တော့ဗာယောဂမှာကျွန်တော်တို့ကဆွဲခဲ့စေအကြောင်းရှိ Hallelujah Hallelujah Amen ဒါကြောင့်ယောဂဒီဖျားရှင်ထံကမဟုတ်ဘူးမောရှိအသက်120ရှိပထမ80ရာနန်းတော်နဲ့ယောက်တိအိမ်မှာနေခဲ့ပထမ80 40ရာနန်းတော်မှာနေတယ်နောက်40ရာယောက်တိအိမ်မှာနေတယ်မိန်းမနဲ့နေတယ်နောက်ဆုံး40ရာဣတရီလာလူမျိုးနဲ့နေတယ်ပထမ40အေကုတုနန်းတော်မှာနေတယ်အစ်စီပဲစိတ်ချမ်းသာတယ်နောက်40မိမနဲ့နေတယ်အစ်စီပဲစိတ်ချမ်းသာနောက်ဆုံး40ဣတရီလာလူတွေနဲ့နေတယ်စိတ်ညစ်ရတချိန်လုံး complain တက်တယ်တချိန်လုံး criticize လုပ်တယ်မြေပထမ80ကျမ်းမာတာထက်နောက်ဆုံးဣတရီလာလူတွေနဲ့နေတဲ့ကာလပိုကျမ်းမာတယ်ဘာဖြစ်လို့နောက်ဆုံး40ကဖျားဘုံနဲ့နေပထမ80ကတော့ဘယ်လောက်ကျမ်းပါလဲမှတ်တမ်းမတင်ပေမဲ့နောက်ဆုံး40အသက်120မှာမောရှည်ရတဲ့ခွန်အားလည်းမလျော့သေးမျက်စိလည်းမမှုန်သေးဒိဗေကပါလဲမောရှည်ဘဝမှာလူကြီးဖြစ်တဲ့ယောဂတခုမှလက်မခံအာမင်အသေးအသက်ကတော့ကြီးလာလိမ့်မယ်တနည်းပြီးတနည်းတော့မွေးနေလို့လိမ့်မယ်ဒါပေမဲ့ကြီးလာတာနဲ့အမြငါလူကြီးယောဂရမယ်ဘာယောဂမှလက်မခံနဲ့အာမင်ငါခန္ဓာကိုယ်ယောဂဖြစ်ဖို့မထိုက်ကြအာမင်ငါယောဂမဖြစ်ရအခါနာကိုဒီတန်ရှင်းသောဝိညာဉ်တော်ရဲ့ပြိမှန်တော်ဖြစ်တယ်။ဟာလေလုယာ။ယေဟောဝါရာဖာ။ယောဖျားရှင်ကကျွန်တော်တို့ကိုယုံစေခြင်း။ဒါကြောင့်ယေရှုခရစ်တော်လာတဲ့အချိန်မှာသခင်ယေရှုခရစ်တော်လာတဲ့အချိန်မှာယေရှုခရစ်တော်ကပရမအူဆုံးတန်ရှင်းသောဝိညာဉ်တော်တကူရတဲ့အခါသူအရင်ဆုံးမိတ်ဆက်လိုက်တာ။ဘာလဲဆိုရင်အနာငြင်းခြင်းဖြစ်တယ်။နာတဲ့သူတွေကိုကြည့်ရင်ယေရှုအထဲမှာမခံစားနိုင်ယေရှုကနာတဲ့သူတွေကိုကြည့်ရင်တနာချင်းဂယုနာစိတ်ဝင်တယ်တဲ့စိုးတဲ့လူတိုင်းကိုယောဂာနဲ့ဒဏ်ခတ်မယ်ဆိုတနာစရာလိုလို့လားသူကိုယ်တိုင်ဒဏ်ခတ်တာဖခင်ကဒဏ်ခတ်တဲ့ဖခင်မဟုတ်ဘူးယောဂာဆိုတာစာတန်ကြီးကလာတာယောဂာဆိုတာအပြစ်ကနေရောက်လာတာဖခင်ဒဏ်ခတ်လို့မဟုတ်ဘူးဖခင်ကယောဂာနဲ့နှိမ့်ဆက်တဲ့ဖခင်ရှင်မဟုတ်ယောဂာမြင်ရင်တနာချင်းဂယုနာစိတ်ရှိတဲ့ဖခင်အဲ့လိုပြောလို့ဖခင်ကကောင်းတဲ့လူတွေပဲတနာမှာမဟုတ်ဘူးလောကလောကီသားတွေကအပြစ်သားဖြစ်နေရပြင် तू ကြည့်ပြီးတော့ယောဂရရင် तू တနာချင်းပြူနာစေရှိတယ်။ဟာဆိုအပြစ်သားတွေကိုယောဂနဲ့ဒဏ်ခတ်တဲ့ဘုရားမဟုတ်ဘူး။အပြစ်လုံလို့စာတယ်အခွင့်ရသွားပြီကျွန်တော်တို့ကယောဂဖြစ်သွားတာ။အမျက်မပြေပဲနေမဝင်စေနဲ့အမျက်ရှိရတွင်အပြစ်မအမျက်ထွက်ရတွင်အပြစ်မရှိစေနဲ့အမျက်မပြေပဲနေမဝင်စေနဲ့မာနကိုအခွင့်မပေးကြနဲ့အတိတ်တွေကကျွန်တော်တို့အပြစ်ထဲမှာခြင်းလေအပြစ်ထဲမှာသွားတော့မာနအခွင့်ရသွားယောဂါဖျားပေးတာမဟုတ်ယောဂါဖျားဆုံးမတဲ့လက်နဲ့မဟုတ်ဘူးဖျားရှာသူ့တာသမီတွေကိုမြင်တနာချင်းဂယုနာစိဝင်တဲ့အတွက်ဘယ်အသက်အရွယ်ပဲတင်ရောက်လာလားဘယ်အသက်အရွယ်ပဲယေရှုလုပ်ခဲ့တဲ့ healing တွေကလူငယ်တွေကိုပဲလုပ်ခဲ့တာမဟုတ်ဘူး38နှစ်ပတ်လုံးလမ်းမလျှောက်နိုင်တဲ့သူယေရှုလုပ်တာပဲနေ40လုံးလုံးငွေကလေးလမ်းမလျှောက်တဲ့သူယေရှုလောက်တာပဲယေရှုကအော်မင်းကငယ်သေးတယ်ယောဂနဲ့မနေသင့်ဘူးဆိုပြီး healing လောက်တာမဟုတ်ဘူးယေရှုလောက်တဲ့အနာငြင်းခြင်းကအသက်ကြီးတဲ့သူတွေလည်းပါတယ်အသက်ကြီးတဲ့သူတွေလည်းပါတယ်လူကြီးတွေပါတယ်လူငယ်လည်းပါတယ်အကုန်လုံးယေရှုလောက်တယ်ယေရှုရဲ့တနာခြင်းကအပြစ်သားဖြစ်လျက်ပင်တနာအပြစ်သားဖြစ်လျက်ပင်အပြစ်သားမဟုတ်တော့မှ healing လောက်ချင်တာမဟုတ်ဘူးအပြစ်သားဖြစ်လျက်ပင်ယောဂတယ်လို့မကြည့်ရဘူးလောဘကားတိုင်းမှာအသွေးမသွုံးခင်လည်း healing လုပ်ပြီလောဘကားတိုင်းမှာအသွေးမသွုံးခင်လည်းတလောကလုံးအပြစ်ကိုမဆေးကြောခင်ကလေးကအနာငိမ့်နေပြီတလောကလုံးအပြစ်ကိုမဆေးကြောခင်ကလေးကငါစီတင်လို့အနာငိမ့်အနာရောပေါင်းငိမ့်နေတော့ဘုရားဖြစ်တယ်လို့သူချိန်ညာနေပြီလောဘကားတိုင်းမှာဒဏ်ချက်တော်အပြစ်အနာပြောက်ပြီလို့သူစပြီးတော့ဒဏ်ရာဒဏ်ချက်ပြီးခန္ဓာကိုယ်မှာမယူခင်ကပင်ကျွန်တော်တို့အတွက်သူကအနာရောကငိမ့်ခြင်းမြေကြီးပေါ်မှာစလုံးနေပြီယေရှုကအာမင်ဘုရားသခင်ရဲ့အလိုတော်ဟာသူတာသမီးရဲ့အမြဲချမ်းသာမှုပဲခေါင်းလေးတော့မကိုက်စေချင်အာမင်နောက်ဆိုရင်နှုတ်ကပတ်တော့နားထောင်ရင်းနဲ့
ကျွန်တော်တို့ယုံကြည်သူတွေမှာခေါင်းကိုက်တဲ့သူတွေရှားလာမယ်။ဟာလေလုယာ။အာမင်။ခေါင်းမိုးတဲ့သူတွေရှားလာမယ်။နောက်ဆိုရင်စေယုံသွားရင်ယုံကြည်သူရှားလာမယ်။ဟာလေလုယာ။ကျွန်တော်ဘုရားရှင်ကိုတော့ကျွန်တော်အနာရောဂါငြိမ်းခြင်းခေါ်တယ်။ဘယ်လောက်ထိခေါ်မဆိုစေယုံသွားတာယုံကြည်သူနည်းတဲ့ဒီခေါ်ချင်တယ်။ဟာလေလုယာ။မရှိသွားတော့တဲ့အထိနောက်ဆိုယုံကြည်သူတယောက်မှစေယုံသွားတဲ့သူမရှိတဲ့အထိခေါ်မယ်။အာမင်။ဆရာကြီးကဲနဲ့ဆရာကြီးကြောင်ကြီးလေးနေရမှာကပအကျမ်းမာဆုံးမြို့တော်အနေနဲ့ဆုရ။ဟာလေလုယာ။အကျွန်တော်လည်းဗာဟောမလဲ။ယုံကြည်သူယောဂါမကူးဆက်ရတဲ့အထိဟောမယ်။ကွာယုံကြည်သူကကူးဆက်တတ်တယ်၊ကူးဆက်တတ်တာဘောဆိုရက်အဲ့ဒီလိုတတ်တာဘောထား။နှုတ်ကပတ်တော်နှုတ်ကပတ်တော်ပဲကို့မှာဖြစ်တာဖြစ်တာပဲ။အာမင်။ချက်ပေါ်လူလည်းအဆူဆူတာပဲ။နှုတ်ကပတ်တော်ကနှုတ်ကပတ်တော်ဖျားတဲ့ခင်ရဲ့အလိုတော်ဖျားတဲ့ခင်ရဲ့အလိုတော်ပဲလူမှာကြုံသွားတာကြုံသွားတာပဲအဲကြုံတာကိုဖျားအလိုတော်လို့ဆွဲထည့်လို့မရဘူး။ဖျားချင်ပေါ်ပေါ်လို့ပါပြောတယ်ငါယေရှုကတင့်ဖို့လောက်ပြီ။ဟာလေလုယာ။အဲ့ဒီပြပါလေယောဂါအကြောင်းမပြောနဲ့ငါယေရှုကလုံလောက်တယ်။ကျမ်းမာပါမယ်။ဒါကြောင့်မွေပေါက်တာတော့ပေါ်လို့ဘာမှမဖြစ်ဘူး။မွေပေါက်သွားတာတော့ပေါ်လို့လည်းမသိပါဘူး။အာမင်။ဒါကြောင့်နောက်ကျွန်တော်တို့ရဲ့အနာငြင်းခြင်းတရားနဲ့အနာယောဂငြင်းခြင်းကကျွန်တော်တယောက်ပဲဝင်ငါမှာမဟုတ်ဒီမှာရှိရင်ညီကိုမောင်တော်တွေကိုနဲ့ဆက်ဆိုင်တော်သူကိုနဲ့အမြချစ်ပြီးတော့တနာချင်းခ ्यू လာစိတ်နဲ့အမှုဆောင်ဘယ်လောက်ဒီခေါ်မလဲယုံကြည်သူမှရင်အနာယောဂမရှိရတဲ့အထိခေါ်မယ်အာမင်ယုံကြည်ခြင်းကဘယ်ရလာလဲကြားနာခြင်းကလာတဲ့အတွက်ခေါ်မယ်စက်တိုက်ပြောမယ်အာမင်ฮาเลลูยาเสียอีจองจีเล่นี่แหละที่บูบอนิคพลิกဆိုတော့ပလိတ်ယောဂါတခုရောက်လာကက်ယောဂါနိုင်ငံတော်တော်များများရိုက်ခတ်သွားပြီးလွန်ခဲ့တဲ့နှစ်တရာအဲ့ဒီယောဂါကြောင့်လူသေးတွေကိုပင်လူတွေကဆွဲမထုတ်ရဲဘူးဘာဖြစ်ဆိုကူးမှဆိုလို့ကူးဆက်ယောဂါဒါပေမဲ့ဂျွန်ဂျီလေးကစေတနာရီအနေနဲ့ဘာလုပ်လဲဆိုသူပိုတိုင်းကဈားထဲကနေပြီးတော့လူသေးတွေကိုအိမ်ကြီးထဲကနေဆွဲထုတ်ပေးတယ်။လူတွေကလဲသေးကြတာအများကြီးပဲအိမ်ကြီးထဲမှာလည်းအလောင်းတွေကိုသွားတာမထုတ်ရဘူးကူးပြီးသိမ်ပါဆိုလို့အဲ့ဒီအလောင်းတွေဂျွန်ဂျီလေးကထုတ်ပေးတယ်။နောက်ဆုံးဆရာဝန်တွေကအံ့ဩတယ်မင်းဘာမှမဖြစ်ဘူးလားသူကပြောဆိုငါယုံကြည်သူလေငါယုံကြည်သူဝိညာဉ်တော်တရားကသေခြင်းတရားကိုအောင်ပြီးတာတဲ့တေခြင်းတရားဆိုတာပြည့်ညက်တရားအောက်မှာရှိတာလေ။ဒါတော့ဝိညာဉ်တော်တရားအောက်မှာရောက်လာပြီ။တေခြင်းတရားကိုအနိုင်ယူပြီးသားဖြစ်တယ်။အဲနဲ့ယောဂါတွေကသူ့တက်လို့မရအောင်ဖြစ်တယ်။နောက်ဆုံးနဲ့ကြောက်ယောဂါတွေကိုသူ့လက်ပေါ်မှာမိုက်ခရိုစကုပ်နဲ့စစ်ခိုင်းတယ်။ကြည့်လိုက်တဲ့အချိန်မှာလက်ပေါ်မှာအဲ့ဒီဗိုင်းရပ်စ်တွေကလက်ဖွားပေါ်မှာတည်ကုန်တယ်ဗိုင်းရပ်စ်တွေက။ဟာလေလုယာ။ဒါဟာယုံကြည်ခြင်းပဲ။ဒါဟာယုံကြည်ခြင်းပဲကျွန်တော်တို့က။အာမင်။ဟောကျွန်တော်တို့ကြောကိုအသက်တာထဲမှာအေကုဒုလူတွေမှာဖြစ်စေတဲ့ယောဂါတစုံတစ်ခုမျှမဖြစ်စေဆိုလို့ရှိရင်ကျွန်တော်တို့ကအဲ့လောက်အထိယုံရမယ်ဖြစ်ဖူးလိုက်မယ်ဒါမှယော့လာမယ်နှုတ်ကပတ်တော်နားထောင်နေရင်ယော့လာမယ်အာမင်ယော့လာမယ်ခေါင်းမူးတဲ့သူတွေရှားသွားမယ်ခေါင်းမူးတဲ့သူတွေနောက်ဆုံးမရှိတော့ဘူးခေါင်းကြိုက်တာတွေမရှိတော့ဘူးဖျားတဲ့သူတွေမရှိတော့ကျန်းမာတဲ့သူတွေများလာမယ်နောက်ဆုံးအကျန်းမာဆုံးလူသားတွေများလာတယ်ဘုရားဘေးအရာကတိဆောက်ပေးလိုက်ပါလေနှုတ်ကပတ်တော်ကတိဆောက်ပေးလိုက်ပါဟာလေလုယာဘယ်နှယောက်ကအဲ့လောက်ထိယုံကြည်လဲအာမင်အာမင်ဘာကြောင့်ယုံကြည်ယုံကြည်တော်သူပေါင်းလေးတွေ့ရတာအထူးမှတ်တာပါလေနှစ်တိအခန်းကြီး3အငယ်5ကိုကြည့်ရအောင်နှစ်တိ3ဒီမောဒီဩဝါဒစာဒုတိယဆုံးအခန်းကြီး3အငယ်5မှာဆိုအငင်းငါးကိုဖတ်ကြည့်အောင်မွေလျောခြင်းတကိုးကိုညင်းပယ်တော်သူဖြစ်ကြလိမ့်မည်ထိုသူတို့ကိုရှောင်လော့ဖျားဝတ်၌မွေလျောရောင်ဆောင်၍တဲ့ဟာဖျားသခင်ရဲ့ဝတ်၌မွေလျောရောင်ဆောင်၍အပေါ်မှာရေးထားတဲ့အငယ်၄ရဲ့အောက်ဆုံးမှာ
ဖျားဖို့မှာမွေးလျော်လို့လို့ယုံကြည်သူလို့လို့ဖျားသခင်ကိုတည်တယ်လို့လို့ချစ်လို့ပြီးတော့တကိုးကြတော့ဘာဖြစ်လဲတကိုးကြတော့ငင်းပယ်တော်သူတဲ့ဖျားဖို့မှာမွေးလျော်ပြီးတကိုးကိုငင်းတဲ့သူဖျားဖို့မှာမွေးလျော်ရောင်ဆောင်ပြီးဖျားသခင်ရဲ့တကိုးတော်ကိုငင်းတဲ့သူအဲ့ဒီလူတွေကိုဘာလို့ရမှာလဲရှောင်တော့ဟာလေလုယာဒါဆိုရင်ဒီမှာညီကောင်မောင်နှမများကျွန်တော်တို့ကတော့ဖျားသခင်ရဲ့တကိုးကိုလုံးဝယုံတယ်ဖျားသခင်တတ်နိုင်ခြင်းကိုလုံးဝယုံတယ်ဖျားဝတ်မှာမွေးလျော်ပြီးဒီနေ့ဖျားတတ်နိုင်ခြင်းဒီပုံမှာတန်တရားရှိနေသူတွေအများကြီးပဲဒီနေ့တင်တကယ် supernatural lifestyle ရှောင်လန်းခြင်းရင်ယုံကြည်ရတဲ့သူတွေနဲ့ပဲပေါင်းဖို့လိုတယ်ဖျားတကိုးကိုငင်းတဲ့သူတွေနဲ့မပေါင်းမိဖို့တိတ်ရှိကြည်အာမင်ကျွန်တော်ဒီနေ့မှာအဓိက main subject titles ကတော့ယုံကြည်ခြင်းဖြင့်အနာရောဂါငြိမ်းခြင်းเนาะဒီခေါင်းစဉ်လေးကိုတက်ပြပါယုံကြည်ခြင်းဖြင့်အနာရောဂါငြိမ်းခြင်းယုံကြည်ခြင်းဟာမီးခလုတ်တစ်ခုလိုပဲနိုင်ငံကနေပြီးတော့လျှက်စစ်ဌာနကနေပြီးတော့လျှက်စစ်ပေးတဲ့ဓာတ်တိုင်ကြိုးတွေဝါယာကြိုးတွေမှာအားလုံးလျှက်စစ်ကသွားနေတယ်ပါဝါကရှိနေပြီလျှက်စစ်ပါဝါဒါပေမဲ့အိမ်မှာသင်ဟာခလုတ်မနှိပ်လိုက်ဘူးဆိုရင်အဲ့ဒီလျှက်စစ်ပါဝါရဲ့ effect ကိုသင်မြင်ရမှာမဟုတ်ယုံကြည်ခြင်းဆိုတာဒီတိုင်းပဲဖျားရခင်ရဲ့တကိုးတော်ဟာဒီမြေကြီးမှာတွန်လောင်းပြီးသားနှုတ်ကပတ်တော်ဟာရှိပြီးသားကျွန်တော်တို့ကယုံကြည်ခြင်းခလုတ်ကိုမနှိပ်လိုက်ရင်ကျွန်တော်တို့မြင်ရမှာမဟုတ်ဘူးဖျားတကိုးတော်ယုံကြည်ခြင်းခလုတ်သိကြည်အဲ့တော့ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီပါလေယုံကြည်ခြင်းကလှုပ်ပေးတဲ့အရာလှုပ်နိုင်တဲ့အရာလေးတွေကျွန်တော်အားလုံးပြောပြခြင်းနဲ့အဲ့ဒါတွေပါလို့ဆိုတော့နံပါတ်1ကရောက်လာသောယုံကြည်ခြင်းရောက်လာသောယုံကြည်ခြင်းယုံကြည်ခြင်းကဘာဖြစ်လာလို့ရလဲဆိုတော့ကျွန်တော်တို့ရှိကိုရောက်လာနိုင်တယ်ယုံကြည်ခြင်းကကျွန်တော်တို့ရှိကိုအိမ်ကိုလူတယောက်အလဲလာသလိုပဲသူကကျွန်တော်တို့ရှိကိုရောက်လာနိုင်တယ်ဒါပေမဲ့သူကမတော်တဆရောက်လာမှာမဟုတ်ဘူးမတော်တဆရောက်လာမှာမဟုတ်ဘူးရှင်မာကုအခန်းကြီး5အငယ်28ကိုဖတ်ကြည့်ရအောင်ရှင်မာကုအခန်းကြီး5အငယ်28အလုံးတူဖတ်ရအောင်အငယ်25လောက်ကနေစဖတ်လိုက်မယ်အခန်းငယ်25လေးနော်ထိုကတဆက်နဲ့နှစ်နှစ်ပတ်လုံးသွေးတုန်လာဆွဲသောကြောင့်များစွာသောစေတမားတို့၏လက်၌အလွန်ခံရ၍ဥစ္စာရှိသည်များကုံတော်လဲတတ္တာယာမရသည်သာမကအနာတိုးသောမိမတယောက်သည်ဒီမျိုးသမီးက7နှစ်ရှိပြီသွေးတုန်လာဆွဲတယ်ဆရာဝန်တွေအများကြီးတွေ့ဘူးတယ်စေယုံမပြဘူးလားမဟုတ်ပြဘူးတယ်ပတ်ဆက်မသုံးဘူးလားမဟုတ်သုံးဘူးတယ်ကဘာမလေးကင်ဆာယောဂါဈေးကြီးဆုံးပဲတခြားကလည်းဈေးကြီးမှာကျွန်တော်ကြားဘူးသမျှတယ်ပါတော့သူဈေးသွင်းတိုင်းမှာအမြဲတမ်းသိန်း100သိန်း100သိန်း100အဲ့လိုမျိုးအများကြီးကုန်တယ်ဒီမျိုးသမီးကလည်းဒီနေ့ရက်နဲ့ပြောမယ်ဆိုရင်တော့အဲ့ဒီပုံစံမျိုးပေါ့ပတ်စံကြီးအများကြီးကုန်ဈေးဘုံနဲ့တင်မွဲနေပြီသူမခံနိုင်တော့သူဆက်လည်းမပေးနိုင်တော့ဥစ္စာရှိသမျှကုန်တော့လဲဆိုတော့သူပတ်စံကုန်ပြီနိုင်လုံးကတော့ဆက်သွားတာပဲဘယ်နှယောက်ရှိလဲဒီနေ့နှုတ်ကပတ်တော်နားထောင်နေလေညီကောင်မောင်နှမတွေလည်းပတ်စံတက်နိုင်လုံးကတော့သူ့လှုပ်သေးတာပဲသွားသေးတာပဲဒါပေမဲ့ဂိတ်ဆုံးသွားပြီပတ်စံကုန်ပြီဆိုတော့တေးရမှာလားပတ်စံမနိုင်တော့ဘူးဆိုတော့တေးရမှာလားဒီမှာပါရေးလေအနာတိုးသောမိမတယောက်အနာကျော့သွားဖို့တိုးလာတာတဲ့အဆောင်ကလေးမလုံနိုင်တာရှိတယ်ဆောင်ကလေးမတက်နိုင်တဲ့အပိုင်းရှိတယ်မဲအဲ့ဒီနေရာမှာဘာလို့လဲဆိုတော့ငွေ28မှာဘလို့ရေးဆိုယေရှု၏တည်င်းကိုကြားသည်ရှိတော့အဲ့ဒါအဓိက point ပဲအငယ်၂၇ကအဓိကပဲယေရှု၏တပင်းကိုကြားပြီးရှိတော့ငါသည်အဝတ်တော်ကိုသာတို့ရင်ချမ်းသာရမည်ဟုဆိုသည်နှင့်ဒီမျိုးသမီးကယေရှုကြောင့်အရင်မကြားဘူးပတ်စံကုန်တဲ့နေ့မှယေရှုအကြောင်းလေးသူစကြားလိုက်တာဖြတ်ကနေကြားလိုက်တယ်အထက်မှာယုံကြည်ခြင်းရောက်လာတယ်အဲ့တော့ယုံကြည်ခြင်းကသင်ဆုတောင်းတဲ့နေ့တော့ရှိချင်မှရှိပါအနာယောဂါနဲ့နောက်ဆုံးအဆင့်ဆိုတဲ့ညီကောင်မောင်တို့မှဗျာယုံကြည်ခြင်းကတရားစူတောင်းတဲ့တော့ရှိချင်မှရှိမယ်။ဆရာတွေလက်တင်တော့လည်းရှိချင်မှရှိမယ်။ဘယ်တော့မှယုံကြည်ခြင်းမရောက်တော့ဘူး။ဒါပေမဲ့ဒီမှာကြည့်ယေရှုအကြောင်းကိုကြားပြီးရှိတော့ဒိဗျာဘာများများကြားဖို့လိုလဲ။ယေရှုလက်နိုင်တဲ့ဟာတွေကိုများများနားထောင်များများကြားများများကြားများများကြား
ဟာလေလုယာအဲ့လိုများများကြားရင်ကြားရင်ယေရှုလောက်နိုင်တာတွေကိုကြားရင်အထက်မှာဘာမွေးလာလဲဆိုယုံကြည်ခြင်းမွေးဖွားလာယုံကြည်ခြင်းကရောက်လာဒါကြောင့်ယုံကြည်ခြင်းကဘာဖြစ်နိုင်လဲရောက်လာနိုင်တယ်တင့်ရှိကိုဒီနေ့မှာတင့်တစ်ခါမှမယုံကြည်ဘူးသေးတဲ့ level တွေကိုယုံနိုင်တဲ့ယုံကြည်ခြင်းဒီနေ့တင့်နှလုံးသားတွေကိုရောက်လာပါစေအာမင်အဲ့ဒါကဒီမိန်းမအတွက်အမေရိကန်ဒေးဖြစ်လာတယ်ဒီမိန်းမရဲ့နမိတ်လက္ခဏာနေ့ရဖြစ်လာတယ်ငွေကြီးနဲ့ပတ်သက်ပြီးတင်အရင်တော့မယုံဘူးဒါပေမဲ့ယေရှုလောက်နိုင်တာများများကြားရင်ကြားရင်တင်ယုံရတာတဲ့တင်မိသားစုနဲ့ပတ်သက်တဲ့ယုံကြည်ခြင်းမရှိဘူးသေးဘူးများများကြားရင်ကြားရင်လည်းယုံရတာတဲ့ဒီမှာကြည့်ဘာဖြစ်နေပြီလဲယုံရနေတာဒီအမျိုးသမီးကယေရှုအကြောင်းကိုကြားသည်ရှိတော့တူတူယေရှုအကြောင်းကြားတဲ့အချိန်မှာငါဒီအဝတ်တော်ကိုသာတို့ရင်ချမ်းသာရမည်ဟုဆိုသည်နဲ့လူအစုအဝေးထဲ၌နောက်တော်သို့လာ၍အဝတ်တော်ကိုတို့လေလူတွေရဲ့အထဲကိုသူရောက်လာတယ်လူအစုအဝေးတွေကိုသူရောက်လာတယ်တကယ်လို့ဒီအမျိုးသမီးကအပြင်ထွက်လို့မရဘူးပြင်းညက်တော်ရဒီဂျောကာရှိရင်အိမ်ထဲကအိမ်ပြင်ထွက်လို့မရဘူးလူအစုအဝေးတွေကိုသွားလို့မရကြောက်ခဲနဲ့အပေါက်သက်ခံမှာကျင်းသေးတာဒီမျိုးသမီးကတယောက်တည်းနေတဲ့သူတော့မဖြစ်နိုင်ဒီမျိုးသမီးကတမိသားစုတွေစွန့်ပစ်သွားတဲ့အိမ်မှာတယောက်တည်းရှိနေတဲ့အမျိုးသမီးတော့မဖြစ်နိုင်တမိသားစုလုံးသူ့နားမှာရှိမှာလူတွေသူ့နားမှာရှိမှာသူအားလုံးဝိုင်းအားပေးမှာမသွားနဲ့မသွားနဲ့မထွက်နဲ့ဒါမှဒီအမျိုးသမီးကဒီချိန်မှာတော့ခိုးပြီးတော့တိုးတိုးတိတ်တိတ်နဲ့ငါသွားသွားမယ်ကွာအဲ့ဒါသူ့ရဲ့အထက်ကယုံကြည်ခြင်းဖြစ်တယ်လူတွေကြိုက်တယ်လို့ပြောကွာနောက်ဆုံးကြောက်ခဲလဲပေါက်ပြီးတေလဲတေကွာငါဒီယေရှုရဲ့အဝတ်ကိုတို့ရင်ငါကျမ်းပါပါဟာလေလုယာအဲ့ဒါယုံကြည်ခြင်းပဲယုံကြည်ခြင်းဆိုတာကြားလိုက်လို့လွယ်လွယ်လေးပဲဒါမှအဲ့ဒီယုံကြည်ခြင်းက miracles ပဲအဲ့ဒီယုံကြည်ခြင်းက miracles ပဲ hallelujah ဒီအမျိုးသမီးကိုဘာဖြစ်လာလဲဆိုတော့ယေရှုအကြောင်းကြားတာသူ့ရဲ့အထက်မှာယုံကြည်ခြင်းမွေးလာတယ်အဲဒါကြောင့်ယောမ30အငယ်7မှာယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်အများကြီးကြားဖို့လိုတယ်ကြားနာခြင်းသည်လည်းဖျားသခင်ရဲ့စကားတော်အဖြစ်ဖြစ်တယ်ဖျားစကားဖျားသခင်ရဲ့အတန်အများကြီးကြားခဏခဏကြားဒီအမျိုးသမီးကဘာကြောင်းကြားလဲယေရှုဤတည်င်းကိုကြားသည်ရှိတော်ယေရှုတည်င်းကိုသူကြားတာဘာတိမဲကမွေးကလေးကမျက်လုံးမမြင်ဘူးဘာတိမဲကယေရှုမမြင်ဘူးမွေးကလေးကမမြင်တဲ့အတွက်ယေရှုပဲမမြင်ဘူးတာမဟုတ်သူ့အမေလည်းမမြင်ဘူးသူ့အဖေလည်းမမြင်ဘူးသူ့အဖေတိမဲကိုလည်းသူမမြင်ဘူးသူ့ညီကောင်မောင်မလည်းမမြင်ဘူးအိမ်ဆိုတာဘာမှမသိကားဆိုတာဘာမှမသိတပင်ဆိုတာဘာမှမသိဘာတိမဲကမွေးကလေးကနောက်ဆုံးသူကမျက်စိကန်းတဲ့အတွက်သူလမ်းမှာတောင်းစားတယ်အဲ့ဒီတောင်းစားနေတဲ့ဗာတိမဲကယေရှုအကြောင်းသူကြားတယ်ဟာယေရှုသူမမြင်ဘူးတော့ယေရှုအကြောင်းသူကြားတယ်ညီကောင်တော်မများတဲ့ယေရှုမျက်စိနဲ့မမြင်ဘူးမယေရှုအကြောင်းကြားရင်လုံလောက်တယ်ယေရှုအကြောင်းကြားပြီးမေရိကဖြစ်သွားတဲ့ညီကောင်တော်မတွေရှိနေတယ်ဒါကြောင့်ယေရှုအကြောင်းကြားရင်လုံလောက်တယ်အဲ့ဒီယေရှုခရစ်တော်အကြောင်းသူကြားတဲ့အချိန်မှာမြင်လို့မမြင်ဘူးသူကဲ့ရမှာလားသူအနားမှာလားဘလောက်ဝေးတယ်လဲ1 centimeter ဆိုတာဘယ်လောက်ရှိလဲ तू မသိဘူး2 centimeter ဘယ်လောက်ဝေးလဲ oh 1 meter ဘယ်လောက်ဝေးလဲမီတာတရားဘယ်လောက်ဝေးလဲ तू အဲ့ဒါလည်းမသိဘူးယေရှုဘယ်နာလောက်မှရှိလဲ तू သူသိတာကူပဲယေရှုငါအော်မယ်အီမာနွေလလို့ပြောတဲ့အနီးနားမှာရှိတဲ့ဘုရားသခင်ကပို့တော်ကြားဦးမယ်ဒီပုဂ္ဂိုလ်ကယေရှုဘယ်နာမှန်းတော် तू မသိဘူးယေရှုရှိတယ်ပဲ तू ကြားတယ်အဲ့ခါမှာဒါဝိဒ်ဤသားတော့ကျွန်တော်ကေမတနာတော်မူပါတစ်ချိန်အော်တယ် breakthrough မရဒုတိယအချိန်ဆက်အော်တယ်ယေရှုကြားသွားတယ်အဲ့ဒါသူ့မျက်စိကိုပြန်မြင်စေခဲ့ယုံကြည်ခြင်းကဘယ်ကနေလာလဲကြားတာလူလာတာကြားလာခြင်းတိတ်အရေးကြီးတယ်အဲယုံကြည်ခြင်းကတင့်ရှိကိုရောက်လာနိုင်တယ်မနေ့ရက်ထိမရောက်ဘူးတနေ့ရက်ထိမရောက်ဒီနေ့မှယုံတည်းရောက်လာနိုင်တယ်အာမင်ဟာလေလုယာယုံကြည်ခြင်းတင့်ထဲမှာမွေးဖွားလာပါစေယုံကြည်တချို့တွေအနာယောဂါနဲ့ပတ်သက်ပြီးတော့အနာယောဂါငြိမ်းခြင်းနဲ့ပတ်သက်ပြီးတော့哦ဒါကတော့လူမှာဖြစ်တတ်တဲ့ယောဂါပါ။哦ဒါကတော့အသက်ကြီးရင်ဖြစ်တတ်တဲ့ယောဂါပါ။အိုးအသက်ကြီးရင်တော့ဟိုအုံနောက်အာယုံကြောတွေကလည်းမကောင်းခေါင်းတွေကလည်းမူး။အိုးအသက်ကြီးပြီဆိုတော့လေကြီးပေါင်းနေလေးဘက်နာတွေအရိုးစစ်တွေကြိုက်ခဲ့အစစ်အမြစ်တွေနာတာတွေဒါအသက်ကြီးရင်ဖြစ်တာပဲ။ဒါပေမဲ့ဒီနေ့မှာယုံကြည်ခြင်းရောက်လာပြီ။အဲ့ဒီယုံကြည်ခြင်းကတင့်တော်ငြိမ့်စေပြီ။ဟာလေလုယာ။အဲ့ဒီယုံကြည်ခြင်းတင့်တော်ဒါကြောင့်နာတဲ့သူတွေရောက်လာမယ်။နာတဲ့သူတွေနည်းလာမယ်။အာမင်။အနာတိုးတာတော့မရှိဘူးဒီမှာအနာနည်းသွားအာမင်စုတောင်းခံတာပဲမလုံလောက်ဘူးယုံကြည်ခြင်းကလုံလောက်တယ်ဒီအမျိုးသမီးကယုံကြည်ခြင်းလုံလောက်တယ်ယေရှုအသားတော်ထိခွင့်မြောက်အဝတ်ပဲထိလိုက်ရတယ်နောက်ဒါကြောင့်ဒီအမျိုးသမီးကျမ်းမာခြင်းရတယ်နမနစ်အစင်ကိုကျွန်တော်သွားစေခြင်း ਨੇ အဲ့ဒါအရောဘာလဲဆိုကိုစားယုံကြည်ပေးခြင်းယုံကြည်ခြင်းထဲမှာကိုစားယုံပေးလို့ရတယ်
马太看见三阿嘛，是马太三阿。啊，看看那三天那三天嘛，耶稣的托亚嘛，穿越诸种庙内，几种庙以进了都，主啊，罗姆呢？看那庙皮都没嘛的样子，托内什么托拉月？大卫大罗先，怎么有到哪罗姆啊？怎么伊他们的那所那些钱我变做啊，看下巴的户，很焦躁的在搞的方面变漂亮了。那所那些他啦，游泳那些他们啊，变成那些他。怎么等了？等有得干嘛吧？也许在家里恐怕没有。这边我提了钱给做买卖，变多少都跟赔了没吧？俺们老多来源很焦虑，你把礼物找小家姨，过了家嘞，一直的拉牛粪，标准到多米亚嘛的话，恰到牛些都俺不，没什么老虎没那么比。做买卖的钱给变不了，起码我干嘛在那路上看我小表的，过了大一上午有一亏啊，没赔么钱，俺不变标了没一。没嘛嘞，慢慢一点看，亏米的个，米米的看，这不会嘛假的，三六十八股，三年通胀，四百以后少的。哦，没嘛，等你用起阿基来，等六十的，等等来批水壶，没那么有拖，起码三月拖，没嘛，等米的肩嘛不给你批的，过啥用的嘞？对嘛子呀？用起今年初三年了，老娃家来嘛，都一东边闹嘛，耶稣基督来，犹大流没修，黑了大流没修了，第一苗子米呀，看那苗子米，第一苗子米呀，一点的啦，苗子米么好。Yuda and Yomaho. Yeshua de Maburinga, itrila and Murishunga Lara. Mea, itrila and Yomaho de Ramil Jamaj and Pilumia. A Jamaj and not Tari Utrida, Quirium, ha, a chain of your life. Tamma di and Yodami, a Yongji Jinga. Lawa Karima, Yeshua, a tweet don't be ma, Yame and Nanjin, Tibutia Tanya. Yongji Jia, Lawa Karai, and now Mama Pime Kongji, you say Ruya. That's a Lawa Karina.逼到逼到龙眼，恁那老娘逼逼，阿古里就那罗嘛等地啦，就那罗也阿内只，耶稣阿内那么，耶稣也老阿卡来嘛，等下等下的有无，耶稣啊没老亚地啦么，老逼逼，没老亚地啦啦嘛地，有的咪啊，肩嘛肩骨都做啊衰有难的，等下不会衰有难的，等下不等于呢啊打得咪撇的，阿门，老阿卡来老嘛撇咩肩嘛肩。The bomb you daddy at what? A non engine, the gobiagin, the main like an option. The bomb you daddy, a poma, be me, Jemma Jinha. Dear me, a Yongji Jin, I swear you like it. Yongji Jin, I swear you like it. Then the gama, Yongji Jimpe, the Yarigo, think by pa. Yongji Jin, Mapshin, I know you, think by Luya. Yongji Jin, Pong Katari Hariu, swept you play Luya. Pong Baria, Pong Katari, I go say pay like Luya.哎，爸妈打了没有？对哦，熊爷爷狗屁的，熊爷爷狗屁的，是 I P G Vargas 是吧 ？India 嘛是的，他们那伊阿登诺阿登诺吧，他当脚踢头那嘞。熊之前嘞，都输倒霉，都送票的尼嘛，路里啊都背后拉过来说，他说也集团呀嘞，集团出道路嘞，哎，集团用高级配备吧，都拉票，都集团我们背来的，哎，集团集团出了。Hallelujah, Hallelujah. Adi ya lejar, cina ini nuah rapian ini lu, nuah macam mana lu, letting visu dawai bahasa siapa ya, nuah letting ni nuah macam mana. Adi ya lejar, tapi ni depan ah, macam cila u, di depan ah, amin lapian ni dalam tu di sisi ni. Tadi Yesus ni macam tu, Yesus dah tu, ambil kat tu cakap siapa tu, macam. Adi siapa ya, adi depan kau cipta, adi depan ombe dalam tu, ombe, adi depan ya, cipta lah ni, no.那包伢子啊，对你的这边呀，欺骗啦！哎，怕来说，兄弟情啊，这边我对谁来呢？这边我信谁来呢？这边我对你谁来呢？这边我你家都瞧谁来呢？兄弟情啊，公平来，啊，公正来呢？还像你今朝话的，陆地要过的，啊，也是我输到哪里吧的，阿龙话的，现在的嘛，本来怕来来下比较啊，莫不兄弟情呢？别说啊，拖到我你阿妈水老路表皮了呀！都阿龙都老开那批，杨继金把人呢，偷偷收在单皮里面。杨继金把皮表，偷偷表在单皮买了表给皮股皮嘛，大家皮嘛。Weight loss 那片来呢 ，weight gain 那片来呢，阿公片来呢。杨继金把皮留怎么样？阿龙片来呢。哈利路亚。哎，你杨继金阿罗把皮不留嘞？鸡腿拉不住，人家家不留嘞。
เนาะอาจารย์มรู้เจ้ารู้ดุติยะตะคูก็แล้วคุณน่ะยงจริงๆอ่ะกู้ซ้ายงไปรู้ยาได้รอบที่2คือเลยสมมาเทคันจี10มาป่าได้ตะมูဖြစ်တယ်10มาเท10ตะมูเดียวก็ตู้เยงเงยตานี่ไม่กังรู้เยชูชีรู้ล่ะเยชูอ่ะงาเมนเนี่ยไอ้กูลาพี่จ้ํามาชิมไปเหมือนรู้ပြောတော့ตะมูอ่ะบาเปียนပြောเลยสรอกကျွန်တော်အိမ်ရဲ့အမိုးအောက်ကိုကိုတော့ဝင်ဖို့အတွက်ကျွန်တော်မခံထိုက်ပါဘူးတဲ့ကိုတော့လာစရာမလိုပါဘူးတဲ့ကျွန်တော်ကအာလာရဲ့အောက်မှာအလုပ်လုပ်နေသူဖြစ်နေတဲ့အခွင့်အာလာကိုကျွန်တော်နားလေတယ်တဲ့ကျွန်တော်ကအခွင့်အာလာရှိတဲ့အောက်မှာအလုပ်လုပ်နေတဲ့အတွက်ကျွန်တော်ကသွားဆိုရင်ကျွန်တော်ငယ်သားတွေကသွားတယ်ကျွန်တော်ကလာဆိုရင်ငယ်သားတွေကလာတယ်ဒီတိုင်းပါပဲတဲ့ကိုတော့အခွင့်အာလာရှိတဲ့သူပါကိုတော့ကျမ်းပါပြီလို့ပြောရင်ကျွန်တော်ငယ်သားရတယ်အိမ်မှာကျမ်းပါပါတဲ့အဲ့တော့ကိုတော့လာစရာမလိုဘူးတဲ့နော်အဲ့ဒါကိုယေရှုကပြောဆိုတော့ဒီလိုယုံကြည်ခြင်းမျိုးဣတရီလာလူမျိုးတွေမှာငါမတွေ့ဘူးတဲ့မူးရဲ့ငယ်သားယေရှုကျမ်းပါပြီလို့ပြောတဲ့အချိန်မှာဟိုမှာကျမ်းပါသွားပြီကြောက်ကိုစားယုံပြီလို့ဟိုမှာငယ်သားအဲ့လိုအဝေးယုံကြည်ခြင်းတွေပါနားတော့မလဲဘူးငယ်သားဖုန်းနဲ့ဆူတောင်းလို့ရလားတဲ့အဝေးကနေလှမ်းပြီးအမိန့်ပေးရင်ကျမ်းပါလာနိုင်လားတဲ့ဘာမှနားမလဲဘူးငယ်သားဖြားပြီးတော့တုံပြီးတော့တေတော့ပါဒါမဲ့လေတမူးရဲ့ယုံကြည်ခြင်းသူ့ငယ်သားကိုကျမ်းပါသွားစေတယ်ကြောက်ကိုစားယုံပြီလို့ရလားယုံပြီလို့ရတယ်နောက်တစ်ခုကတော့ဘယ်မှာလဲဆိုတော့ယောဟန်အခန်းကြီး၄မှာယုဒလူမျိုးအမတ်တယောက်ရဲ့တားဖြစ်တယ်ယောဟန်အခန်းကြီး၄မှာပါတယ်အငယ်53လောက်ပါ53 54အဲ့နာဝင်ချင်းအဲ့အပေါ်ပိုင်းမှာ49လောက်ကနေစတယ်အဲ့ဒီအမတ်တယောက်ရဲ့တားဖြားပြီးတည်တော့အဲ့ဒီယေရှုကမင်းတို့ကနမိတ်လက္ခဏာမမြင်ယုံကြည်ခြင်းမရှိတဲ့လူတွေတဲ့အဲ့ဒီအမတ်ကပြောတယ်ကိုတော့အဲ့ဒါနောက်မှရှင်းပါတယ်ကျွန်တော်ငယ်သားတည်တော့မယ်လိုက်ခဲ့ပါတယ်အဲ့ဒီယေရှုကမလိုက်ဘူးမလိုက်ပဲပါပြောလေမင်းရဲ့ငယ်သားအခုပဲကျမ်းပါပြီအိမ်ပြန်တော့တယ်ဆိုသူ့ငယ်သားအိမ်မှာဟောဆိုသူ့ရဲ့သားအိမ်မှာသူ့သားကအိမ်မှာဒီအမတ်ကယေရှုနာမှာသူ့ရဲ့ယုံကြည်ခြင်းနဲ့အိမ်ပြန်သွားတဲ့ယုံကြည်ခြင်းဒီအမတ်ကဘာဖြစ်လဲယုံကြည်ခြင်းနဲ့အိမ်ပြန်သွားတာဟိုရတော့ငယ်သားယေရှုပြောတဲ့ခုနှစ်နာရီမှလည်းကျမ်းပါသွားပြီအိမ်မှာမင်းလည်းဘယ်တော့ကျမ်းပါလဲတဲ့မနေ့ကခုနှစ်နာရီမှကျမ်းပါတယ်တဲ့အဲ့ဒီအချိန်ကသူပြန်သတိရတာယေရှုကမင်းသားကျမ်းပါပြီလို့ပြောတဲ့အချိန်ယုံကြည်ခြင်းကကျမ်းပါစေတယ်။ယုံကြည်ခြင်းကသားသမီးတွေကိုကျမ်းပါစေတယ်။ယုံကြည်ခြင်းကညီကိုမောင်နှမတွေကိုကျမ်းပါစေတယ်။ယုံကြည်ခြင်းကမိဘတွေကိုကျမ်းပါစေတယ်။အဲကြောင့်ယုံကြည်ခြင်းကကိုစားပြုပြီးယုံကြည်ပေးလို့ရတယ်။ဘယ်သူတောင်ကိုစားပြုလို့ရလဲဆိုတော့အမျိုးမတော်တဲ့ငယ်သားတောင်မှကိုစားပြုပြီးလို့ရတယ်။ဟာလေလုယာ။အမျိုးမတော်တဲ့ငယ်သား။အကြောင်းလေးဆုတောင်းတဲ့အခါလေးတင့်တငယ်ချင်းကတိတော့မသိဘူးဒါမဲ့လေတင်ကကိုစားပြုထားပြီးတယ်ခဏလေးသူ့ပြန်မြေနိနိယောဂပြန်ဆန်းကြည့်ဘယ်လိုနေလဲငါနိကိုစားငါယုံနာပြီးတယ်နိကိုစားငါဆူတောင်းနာပြီးတယ်ကျမ်းပါလိမ့်မယ်ကျမ်းပါနိုင်နဲ့ငယ်သားလည်းကျမ်းပါနိုင်နဲ့တားလည်းကျမ်းပါနိုင်နဲ့တမီးလည်းကျမ်းပါနိုင်နဲ့မိသားစုဝင်တွေလည်းကျမ်းပါနိုင်နဲ့အကုန်ကျမ်းပါနိုင်နဲ့တငယ်ချင်းလည်းကျမ်းပါနိုင်နဲ့မာကုအခန်းကြီး1မှာတငယ်ချင်း4ယောက်ကသူတို့တငယ်ချင်းလက်ချေတည်နေတဲ့သူကိုကျမ်းပါဖို့ယေရှုစီကိုသူတို့ထမ်းလာကြတယ်ထမ်းစင်ကြီးနဲ့ယေရှုစီတို့ထမ်းစင်နဲ့ထမ်းလာထမ်းလာတဲ့အချိန်မှာယေရှုအနာမှာလူအုံနေတဲ့အတွက်တို့ဝင်စရာတကားပေါ့အပေါ့မရှိလမ်းမရှိအဲ့ဒါဘာလို့ပါလဲဆိုတော့တငယ်ချင်း၄ယောက်ကဒီလူနာလက်ချေသေးတဲ့တငယ်ချင်းကျမ်းမာဖို့အတွက်ခေါင်းမိုးကနေဖောက်ပြီးဝင်ခေါင်းမိုးကနေဖောက်ပြီးဝင်တဲ့ယေရှုကအဲ့ဒီတငယ်ချင်း၄ယောက်ကိုတွေ့တာနဲ့ယုံကြည်ခြင်းကိုမြင်တဲ့အတွက်မင်းတို့ကျမ်းပါပြီလို့ပြောလိုက်တော့အဲ့ဒီလက်ချီတည်နေတဲ့သူကထပြီးလမ်းလျှောက်သွားတယ်ပြန်ကျမ်းပါသွားတယ်ပဂရီဖြစ်သွားတယ်ကြည့်နော်ဒီလူကယုံတာမဟုတ်ဘူးတကယ်ချင်းလေးယောက်ကယုံတာအဲကြောင့်ကိုစားပြုပြီးယုံပေးလို့ရလားကိုစားပြုပြီးယုံပေးလို့ရတယ်အာမင်တင့်သားသမီးတဲ့သင်ကိုစားပြုပြီးယုံပေးလို့ရတယ်ကျွန်တော်ကလေးတွေအတွက်မိဘတွေဆူတောင်းလာခံတာအများကြီးရှိတယ်ကျွန်တော်အဲ့ဒီဆူတောင်းမှုတဲ့သူတွေထဲမှာကလေးတွေကသူတို့တိတာရောမသိဘူးတခါလေအရန်ဆော့ပြီးရှုပ်လို့ဆူတောင်းတောင်းလို့မရအောင်ရှုပ်ချက်တွေခတ်ဘလို့မတောင်းလို့မရအောင်ကလေးကအောင်းလို့အဲ့မဲ့မိဘရဲ့ယုံကြည်ခြင်းကသားသမီးကိုကျမ်းပါစေတယ်မိဘရဲ့ယုံကြည်ခြင်းကဟာလေလုယာမိခင်ရဲ့ယုံကြည်ခြင်းဖခင်ရဲ့ယုံကြည်ခြင်းကသားသမီးကိုကျမ်းပါစေတယ်အဲ့တော့ကျမ်းစာထဲမှာခါနန်အမျိုးသမီးမိခင်ရဲ့ယုံကြည်ခြင်းတွေ့ရတယ်ပြီးတော့အမတ်တယောက်ရဲ့သားဖခင်ရဲ့ယုံကြည်ခြင်းတွေ့ရတယ်တငယ်ချင်းတွေရဲ့ယုံကြည်ခြင်းကိုတွေ့ရတယ်ပြီးတဲ့ခါမှာခေါင်းဆောင်ရဲ့ယုံကြည်ခြင်းသူ့ရဲ့ငယ်သားမနေမကောင်းတာသူခေါင်းဆောင်ရဲ့ယုံကြည်ခြင်းကစမ်းပါသွားစေတယ်ကိုစားပြုပြီးယုံပေးလို့ရတယ်ဘယ်အချိန်မှာ miracle ဖြစ်နိုင်တာလဲချက်ချင်းဖြစ်နိုင်တယ် hallelujah အဲ့တော့တခုနောက်တခုထပ်ပြီးတော့ကြည့်ရအောင်အဲ့ဒါတော့ဘာလဲဆိုတော့
用几斤啊？挂围么路？挂围么路都用几斤？用几斤啊？挂围的么路啊？巴来这边啊？下一拉丁语吧？下一拿嘛是到哪看见呢？俺老辈的古代要当么多？好的，拉丁语嘞，高级名个啦是的，打来我高级的没有呗。ดาวมันรู้รู้จนมันรู้ว่ามันเปล่าว่าจะเยซูกูรันติงเกเรแล้วกูติงเวชันดาบีรู้เปล่าท่าเลยดาวิเมยยงจีจินจาโรเอไมลาบีเลติงเบียจาโรมันรู้กูเรที่มาตั้งบัวเปล่าเนี่ยเงยดาด้วยจนเราเงยดาวกูรอสุดดาวมูเอ็งที่ลาบูจนเราเอียกูรอลาบูด้วยจนเราไม่ค่อยได้กูเรแล้วกูรอบาลูเรกูดีอันนี้แบบไม่บีไรเนี่ยเงยดาจะมาไหมจนที่มาซงนี่มาเดี๋ยวเรามันยูแต่เจ้าตัวจนเราประมาณสิบแล้วมันดีกูดีไม่ดีนี่ได้นานๆหรอมันดีประมาณชิมันดีเป็นอะไรอย่างนี้มาเลยมันดีที่ได้ทุกเวชีอันนั้นมันเนี่ยเราพิวเนี่ยเลยเอ้ยนี่ sorry เงยดาวของเยซูอเวจีกันนี่จะมาจากที่ไหนเนี่ยจะเราดูที่มาเลยเป็นอะไรอย่างยิ่งจีเป็นอะไรอย่างยิ่งจีเยจีอะยิ่งจีจริงแต่น่าอย่างนี้ก็用几钱？你怎么养的狗？用几钱？啊，他骗你不是 ？alive 骗你狗？啊，到位的呀，还是用几钱？啊，表来呢？啊，表来呢？酷呗！啊，酷呗！加码来呢？啊，酷呗 ！miracle 骗来呢 ？creative miracle 骗来呢？啊，过来应该的骗你的骗出来呢？哈利路亚！阿能用我没？啊，过来应该的么搞骗出来呢？阿门！啊 ，organs 骗死的比啊，这骗骗来呢？啊，那老马包骗的啊，那骗来呢？啊，酷呗骗来呢？哈利路亚！โอ้ก็ขนาดคนละแกนซาลีเปลี่ยนเลยดิโอ้เปลี่ยนเก่าหน่อยเนี่ยฮาเลลูยาไอ้ที่ยงจีเจนลุนี่ล่ะไอ้เราไปลุนี่ล่ะเจ้าสาวเรียนไอ้เราที่ไปพิจารณาพระว่าปุริบับเบียวไอ้เราที่กับฮาเลลูยาไอ้ที่ยงจีเจนกว่าวิมลูแต่มูเงยดาววิญญาณเยซูไม่เปลี่ยนเลยอเมติอาวิตาวเยซูวิญญาณไม่เปลี่ยนเลยจะมาอะไรไปจะมาตัวอะไรไปฮาเลลูยาฮาเลลูยาแล้วเจ้าตะคุนั่นไงเอร่าเราบาลิสโรเปียวทุกยามเปียวทุกตัวยงจีจินเนาะเปียวทุกตัวยงจีจินยงจีจินเอลักษณะอะไรมาคุณน่ะดิสเทมโลกูกูจะพิบินายเนี่ยยงจีจินเต้นเที่ยวยาวลานายเนี่ยยิสุจางมีมีจ้าเลยค่ะพี่เด็กคันนั่งดูคู่ว่ารอยงจีจินนั่งดูคู่ว่ารอเปียวทุกเช่นพี่เด็กเอร่าเราเปียวทุกตัวโยมะตัสเองเงี้ยชอบกูอารมณ์พยายามโยมะโอวาราสะขันจีตัสเองเงี้ยชอบเงี้ยชอบโยมะตัสเองเงี้ยชอบยงจีเจเนสัสไซโดพยอมะเชนเตียสูดีกาสุดีก็คือ speak บอกเปล่าละยงจีจินเนี่ยสั่งตัวพิมพ์มาจินเดียก็ยงจีจินพิมพ์อับราฮัมเนี่ยยงจีจินพิมพ์มาจินเกิดมาเป็นรูปเปล่าเลยยงจีจินเนี่ยพิมพ์มาจินจู่ๆเว้ยแล้วมือโอ้เจ้าสาวจู่ๆเลยนายงานนี่เช่นตัวว่าเลยพี่อาทิตย์นายงานนี่พิมพ์มาจินเดียวชิวจ้าชาสุภาวชาไหนนั่นเลยยงจีจินชาไหนนั่นทั้งนั้นมาทุกอย่างเลยไปไหมยงจีจินยังไงอารมณ์ยังไงมันจะพิจารณาดีอาเมย์ยงจีจิงก็พิมพ์มาเช่นกันตรงมาเดี๋ยวไอ้ยงจีจิงพิมพ์มาเช่นไหมอ่ะที่มาบาดเจ็บเลยสิโร่พิมพ์มาเช่นที่ยาลูกเรียกกันยงจีจิงแล้วที่มาอันนี้ชอบมายงจีจิงเนี่ยสั่งสอนพิมพ์มาเช่นที่ยาสูดีก้ายงจีจิงมาสิเลยสกามีเรียนเบลเลยยงจีจิงสิได้เต็มบาลูกก็ไปเต็มไม่ใช่เต็มนี่หรอเต็มเบลเลยเต็มเบลเลยฮาเลลูยาอ่ะวันนี้เรายงจีจิงสิได้กันเราบาลูกเรียนไปเลยเฮ้ยบาลูกชอบกันกันรู้ขนาดกูมาเล็กขนาดสิอาเมย์รู้อาเมย์เบลล่ะพี่เจ้าหนูชอบอะไรชอบเล็บกันเอเมนฮาเลลูยาแต่ไหนคุณยงลาเรคามาตั้งพิอบีซาโรนาเนียโอ้ซาโรมันนาโรพิอไหนมาบ่อารุมาโรนาเนียโรนาอูพิอนาอูจีบีพิอมาหูบุแล้วก็ไปบอกว่าจีบียงบีพิอลงมานาอูจีมาพิอเนี่ยขณะกูมามิวมิวเช็ดยาเลยฮาเลลูยาแล้วก็ไปบอกว่าจีบีโรยงบีพิอยามี
ကျွန်တော်ယုံကြည်ခြင်းကအမြဲတမ်းကျွန်တော်တို့ဘာဖြစ်လဲပြောထုတ်တယ်။အဲဒါသခင်ယေရှုခရစ်တော်ကဒီလိုပြောတယ်။မုံငင်းစိတ်ခန့်လောက်ယုံကြည်ခြင်းရှိရင်ထိုတောင်ကိုနေရာမှရွှေ့လို့ပင်လယ်၌ကျလို့ထိုသူဆိုတဲ့အတိုင်းဖြစ်လိမ့်မယ်။ယုံကြည်ခြင်းပါလျက်သင်တို့ပြောသမျှသောစကားဖြစ်လိမ့်မယ်။ယုံကြည်ခြင်းပါရင်ဘာဖြစ်မှာလဲပြောလာမယ်။ပြောလာမယ်။ဟာလေလုယာ။နောက်တစ်ခုအဲ့ဒါတော့နံပါတ်6ကတော့ယခုဖြစ်တယ်။ယုံကြည်ခြင်းသည်ယခုဖြစ်တယ်။ယခုယုံကြည်ခြင်း။ယုံကြည်ခြင်း tomorrow မဟုတ်ဘူး။ယုံကြည်ခြင်းဆိုတာ tomorrow နောက်လုပ်လိုက်တာ။ hallelujah ။ဒါကြောင့်ဟိုဖျားသခင်ရဲ့ဘုန်းတော်ကဗာလဲမနှက်ဖြန်မှာဖြစ်မဲ့ဟာတွေဒီနေ့တွေမှာရှင်သန်လို့ရတယ်။ယေရှုကနောက်၄လမှာဖြစ်မဲ့ရိတ်သိမ်းခြင်းဒီနေ့ဖြစ်နိုင်တယ်ပြောတယ်။ငါအချိန်မရောက်သေးဘူး။မာရိကယုံကြည်ခြင်းနဲ့လုပ်လိုက်တာအခုချက်ချင်းယေရှုကလုပ်လိုက်ရတယ်။ယေဟောသခင်ပြောင်းဟုတ်တယ်ယေရှုကငါအချိန်မရောက်သေးဒါပေမဲ့မာရိရဲ့ယုံကြည်ခြင်းကအဲ့ဒီမှာ miracle ဖြစ်စေတယ်။ယုံကြည်ခြင်းဆိုတာ tomorrow မဟုတ်ယုံကြည်ခြင်းဆိုတာ the day after tomorrow လည်းမဟုတ်ယုံကြည်ခြင်းဆိုတာ now ဖြစ်တယ်။ယုံကြည်ခြင်းကယုံကြည်ခြင်းကယုံကြည်ခြင်းဒီဘယ်နေရာမှာဘယ်အချိန်မှာ manifest ဖြစ်လဲ now အခုဖြစ်တာ။တော့တဲ့ယုံကြည်ခြင်းကမနဲ့ပြန်မှာသွားထားလို့မျိုးတပတ်ကမှာထားလို့မျိုးယခုမှာထားရမယ်။ကျွန်တော်ဒီမှာအားလုံးကြည့်စီခြင်းလဲဆိုလို့ရှိရင်ဟေဘေးဩဝါဒစာအခန်းကြီး7အငယ်1ကိုကြည့်ရအောင်။ဟေဘေး7အငယ်1ဟေဘေးဆက်တဲ့အငယ်တက်မှာယုံကြည်ခြင်းဤမျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်သည်မမြင်သေးသောအရာတို့ကိုသိမှတ်ဆွဲလန်းခြင်းအကြောင်းဖြစ်၏မနဲ့ပြန်ဆွဲလန်းလာလားမဟုတ်ဘူးတပတ်ခါဆွဲလန်းနေတာလားမဟုတ်ဘူးဘယ်ချိန်ဆွဲလန်းနေတာလဲအခုဆွဲလန်းနေတာဆွဲလန်းနေဆိုတာအခုရပါလားဘေးရလဲမမြင်ရသေးတဲ့အရာကိုအခုမြင်နေတာ6ရောက်ကတော့အာအာအော်နေမှာနာနေမှာဒါမဲ့လေယုံကြည်ခြင်းကမမြင်ရသေးတဲ့ပြတ်သွားပြီဆိုတဲ့ဟာအခုဆွဲအကျမ်းမာနေတယ်ဘာမှရှိဘူးကျွန်တော်အခုဘာဖြစ်နေရလဲကျွန်တော်တို့ကဆွဲနေတာဘာလို့ဆွဲနေရအကျမ်းမာခြင်းကိုဆွဲနေကျမ်းမာခြင်းကိုဆွဲလန်းနေအကျမ်းမာတယ်ငါကျမ်းမာတယ်ဟိုးငါတို့ကျမ်းမာတယ်ဟာလေလုယာအဲ့ဒါဆွဲလန်းနေငါဘာယောဂါမှမရှိတော့ငါဘာယောဂါအဲ့ဒါပဲတွေးနေအဲ့ဒါယုံကြည်ခြင်းဖြစ်တယ်အဲ့တော့စဉ်းစားနေတယ်။ငါတမိချမ်းပါပြီ။ငါသာချမ်းပါပြီ။ကျွန်တော်ရှိမှမိခင်နေ။သားသမီးအတွက်ဆူတောင်းလာခံနေ။တင်တာအခုဘာဖြစ်ပြီလို့မြင်လဲ။ဆရာကြီးစိုးရိမ်နေ။အေးစိုးရိမ်တော့အေးစိုးရိမ်တာပဲဖြစ်ပါ။ရေးကြည့်ရပါလေ။ငါသာမချူချာရ။ငါသားသမီးကမချူချာရဘူး။ငါသားသမီးကလူအလဲမှာအောင်မြင်မယ်။ချမ်းပါတယ်ငါသားသမီးက။ငါသားသမီးကကောင်းကြီးရှိတယ်။ဘာသာသမီးကိုဖျားရှင်အတုံးပြူမှာကျွန်တော်တို့အခုဘာဆွဲလန်းနေလဲအဲ့ဒါယုံကြည်ခြင်းဖြစ်တယ်ဆရာကြီးယုံတယ်ကလေးကတော့စူလဲတောင်းမေးပါဦးနော်မဟုတ်ဘူးစမစ်ဝေကေဝတ်ဆိုရင်လေနှစ်ခါတော့စူတောင်းမခံတရက်မှလူနာတရက်တော့စူတောင်းလာခံတော့ तू ကစူတောင်းပေးလိုက်တယ်အဲ့ဒါလူနာဆင်းသွားနောက်တစ်ခါပြန်တက်လာဆရာပြန်တောင်းပေးပါတယ်ဘာဖြစ်လို့နည်းနည်းကြံနေရတယ်ငါပထမတစ်ခါအကုန်တောင်းပြီးသွားရည်အဲ့ဒါဟုတ်တယ်တဲ့ဒါမဲ့တဲ့ပြန်စူတောင်းပေးပါဦးအဲ့တော့ပြောလို့ဆိုတော့ယုံကြည်ခြင်းဆိုတာတစ်ခါပဲနှစ်ခါမင်းကစုပဲတောင်းခံနေတာယုံကြည်မှုရှိပြီယုံကြည်ခြင်းဆိုတာပြီးပြီငါပြောက်ပြီပြောက်ပြီဆိုရင်ပြန်ပြောက်ပြီဆိုပြန်အဲ့ဒါယုံကြည်ခြင်းဟာလေလုယာငါပြောက်ငါကျမ်းပါပြီငါကောင်းပြီအဲ့ဒါယုံကြည်ခြင်းယုံကြည်ခြင်းဆိုတာဘာဖြစ်လဲမျော်လင့်တော့အရာမျော်လင့်တာပါလေကျမ်းပါခြင်းကိုမျော်လင့်တယ်ကင်ဆာပြောက်သွားတာကိုမျော်လင့်တယ်အစာအိမ်ရောဂါပြောက်သွားတာကိုမျော်လင့်တဲ့အရာဘာဖြစ်ရမလဲအခုပါလို့လိုက်တာလေမျက်မှောက်ပြုခြင်းဖြစ်တယ်မျက်မှောက်ပြုတာမျက်မှောက်ဆိုတာပါလေ now ယခုဖြစ်တယ်ယခုပြေအယုံကြည်ခြင်းကပါလေမလက်ပြန်တာမဟုတ်ဘူး나온ဖြစ်အခုပဲဖြစ်တယ်အာမင်အဲ့ဒီနေ့ကျမ်းမာမယ်ညီကောင်မတော်မညာဘယ်တော့ကျမ်းမာမှာလဲကျွန်တော်ပြောချင်တယ်အခုကျမ်းမာအစီအစဉ်ပြီးကျမ်းမာမှာလားမဟုတ်ဘူးအခုကျမ်းမာနေတာဟာလေလုယာအခုကျမ်းမာနေလားကျမ်းမာနေတာစစ်ကြည့်ပါပြီပါကျမ်းမာနေတာအာမင်ဟာလေလုယာအဲ့တော့ကျွန်တော်တရားဟောပွဲနေပါဘာကြောင့်ကျွန်တော်လူနာတွေကိုစစ်ခိုင်းလဲကျောင်းတခါလေးကျတရားဟောပွဲတွေမှာလူတွေအရက်ရှည်ဖို့ဆိုတော့ဘာလို့ကျွန်တော်ကဟိုပေချိုးကိုယူလာခိုင်းတယ်တိုင်းနဲ့ပေချိုးဘာလို့ယူလာခိုင်းလဲအခုရှည်မှာလေဆူတောင်းပြီးနောင်လာမဲ့၃နှစ်မှာရှည်မှာမဟုတ်ဘူး၃နှစ်ကတော့ကလေးတိုင်းရှည်လာမှာသွားတယ်ဒါပေမဲ့အခုရှည်လာတာကလည်းယုံကြည်ခြင်း
အဲ့လိုပြောလို့လူတိုင်းကိုအယက်မြန်မြန်ရှေ့ဖို့အတွက်တစ်ချိန်လုံးဟိုအပီဒမတောက်ပဲကျွန်တော်ရှိမှာပဲလာစုတောင်းလို့ပြောချင်တာမို့ဒါကျွန်တော်ကယုံကြည်ခြင်းကိုလက်တွေ့ပြတာပြောချင်တာယုံကြည်ခြင်းကိုလက်တွေ့ပြတာเนาะယုံကြည်ခြင်းအကြောင်းကိုသင်လို့ယုံကြည်ခြင်းနဲ့ပဲပါအားလုံးဖြစ်နိုင်တယ်ဆိုတာကို demonstrate လုပ်တာဒါကြောင့်ငါ့စကားငါ့ဒေသနာဒီဖြားယောင်းသောစကားနဲ့ရှိပြီမဟုတ်တန်ရှင်းသောဝိညာဉ်တော်တကိုးရဲ့နမိတ်လက္ခဏာနဲ့တကွာရှိတယ်အာမင် hallelujah ဒါအရေးကြီးတယ်နော်အဲ့တော့ကျွန်တော်တို့ယုံကြည်ခြင်းဒီအခုဖြစ်ရမယ်အခုယုံရမယ်နောက်တစ်ခုကတော့ဗာလဲဆိုတော့လက်တွေ့လုပ်သောယုံကြည်ခြင်းနောက်တစ်ခုကလက်တွေ့လုပ်သောယုံကြည်ခြင်းနံပါတ်9ရောက်ပြီနော်လက်တွေ့လုပ်သောယုံကြည်ခြင်းယုံကြည်ခြင်းမှာဘာရှိရမလဲဆိုတော့ action ရှိရမယ်ရှင်ယာကုတ်အခန်းကြီး1အငယ်20မှာရှင်ယာကုတ်အခန်းကြီး1အငယ်20အခုဟေပြဲဩဝါဒစာပြီးရင်ရှင်ယာကုတ်နော်ရှင်ယာကုတ်အနောက်မှာရှိပါတယ်အခန်းကြီး1အငယ်20မှာရှင်းပေါ်သောသူအကျင့်နဲ့ကျင့်သောယုံကြည်ခြင်းသည်အသေးဖြစ်သည်ကိုသိကျင်သလားအကျင့်နဲ့ကျင့်သောယုံကြည်ခြင်း action မပါတဲ့ယုံကြည်ခြင်းအသေးပဲအငယ်20မှာယုံကြည်ခြင်းသည်အကျင့်နဲ့အတူပြုပြင်၍ယုံကြည်ခြင်းကဘာနဲ့ပဲအလုပ်ဖြစ်လဲအကျင့်နဲ့အတူပဲပြုပြင်၍အကျင့်အားဖြင့်စုံလင်သည်ကိုသိမြင်ရ၏ဒါကြောင့်အနာငြိမ်းခြင်းတွေလုပ်တဲ့အခါချက်ချင်းကျွန်တော်တို့ကကိုယ့်ရဲ့ body part ကိုယုံကြည်ခြင်းနဲ့ထားဆားလိုက်ဖို့လိုတယ်တခါလေမယုံကြည်သူတွေကပျောက်တာမြန်တက်တယ်ဘာဖြစ်လို့လဲသူကခရစ်ယာန် traditional တွေမှာတခါမနေဘူးသူတို့ကနတ်ဆရာတွေမြင်ဘူးတယ်နတ်နတ်ဝိဇ္ဇာလောကနဲ့ကုတာတွေကြားဘူးတယ်ခရစ်ယာန်ကြတော့တခါလေကြာရင် traditional တွေမှာနေလာတော့ဩပုံမှန်ဆူတောင်းနေရအမြင်မြင်ဘူးတော့ဆူတောင်းရင်ပုံမှန်မှာပဲပြီးသွားပြီလို့ပဲအများတန်းထင်တော့တခါမှလက်တွေ့ action ကျွန်တော်တို့မလုပ်လားအဲ့တော့မယုံကြည်တော့တခါကြာရင်အေးပျောက်ပြီလို့ပြောပဲသူချက်ချင်းဟာတကယ်ပျောက်ပြီဟာတကယ်စစ်တာကျွန်တော်တခါမှမလေးရှားနိုင်ငံမှာမြို့တစ်မြို့ကျွန်တော်တို့ crusade လုပ်တယ်မလကာဆိုတဲ့မြို့ခရိယံကကျွန်တော်တို့အဖွဲ့ပဲရှိမှာကျွန်တော်အားလုံးကတယောက်မှမဟုတ်ခရိယံလူကလည်းအပြည့်ပဲခံပါတယ်မှာ state စင်ပေါ်မှာတက်လာတာတွေကလည်းယုံကြည်သူကတယောက်နှစ်ယောက်ပဲပါတယ်လူအယောက်တရာ state စင်ပေါ်တစ်ချက်ချင်းတက်လာဟာသူကတက်တယ်တွေခံကျင်းနေစင်ပေါ်တက်လာအုပ်လိုက်ယုံကြည်သူကနှစ်ယောက်လောက်ပဲပါတယ်ကျွန်တော်မယုံကြည်သူကြီးပဲအုပ်လိုက်တက်လာကျွန်တော်တော့အစအနာယောဂညင်းညင်းဆိုအရန်တက်တည်ခံနေကြတာကျွန်တော်တော့အဲ့ချိန်မှာနောင်တရသွားအရန်များလုံးလို့ပါဇက်တွေညောင်းလို့ကျွန်တော်ဟာဟာလေလုယာအော်အားလည်းညောင်းတယ်လူကမကုန်သေးဘူးအကုန်သေးတော့လေအေးတော်ပြီတော်ပြီပြန်ဆင်းတော့ကွာလို့လည်းပြောလို့လည်းမကောင်းအုပ်လိုက်ဘာဖြစ်လဲသူတို့ကချက်ချင်းဆိုပြီးချက်ချင်းပြပြီးသူကပျော်နေတာဟာလေလုယာဒါဘာလဲဆိုလို့ရှိရင်ယုံကြည်ခြင်းဆိုတာချက်ချင်းဖြစ်တယ်ကျွန်တော်တို့မှာဘာလုပ်ဖို့လို့ဆိုတော့အရင်ကတိခဲ့တယ်မြင်ခဲ့တဲ့အခါပြေးလိုက်တော့ယေရှုနေ့ရက်မှာလုပ်ရင်ယေရှုကလက်ချေသေးတဲ့သူ38နှစ်ပတ်လုံးမထနိုင်ဘူးအခုအရာသိနေအခုထတယ်ဟာလေလုယာဒါသိအရေးကြီးတယ်ဒါသိအရေးကြီးတယ်เนาะဒါကြောင့်ယုံကြည်ခြင်းကြောင့်လက်တွေ့နဲ့ကျွန်တော်တို့ကရှင်တွဲရတယ်ဒါကြောင့်ယုံကြည်ခြင်းဒီအကျင့်နဲ့ကင်းရင်အသေးဖြစ်နိုင်တယ်အကျင့်မပါရင်လက်တွေ့မပါရင်အသေးပဲအဲ့ယုံကြည်ခြင်းကလက်တွေ့ပါတိုင်းပြောထုတ်ရတော့လက်တွေ့ဆန်းအောက်ပိုင်းသေးတဲ့သူတရားကချက်ချင်းလှမ်းကြည့်ရတယ်တခါမှလက်တွေမစောက်တခါဆူတောင်းပြီးလဲခဏနေဆူတောင်းပေးဦးတခါဆူတောင်းပြီးလဲခဏနေအဲ့ခဏနေဆူတောင်းပေးဦးမလို့နေတာမဟုတ်ဘူးဒီခါကျတော့ငါဆူတောင်းပြီးပြီပဲငါပြောက်ပြီဆူတောင်းပြီးပြီငါလည်းငါလုံးနေတာပါလေအခုငါလက်တွေဆမ်းဖို့လိုတယ်လက်တွေဆမ်းရဟာလေလုယာเนาะဒါကြောင့်လက်တွေရတဲ့အရေးကြီးတယ်ပြီးတဲ့ခါယုံကြည်ခြင်းအလုံးမဖြစ်တဲ့နေရာเนาะအဲ့ဒီဥစ္စာလေးကိုကျွန်တော်ကျမ်းစာထဲမှာเนาะကျွန်တော်3နေရာနဲ့ပတ်သက်ပြီးပြောပြချင်တယ်။တနေရာကတော့ဘာလဲဆိုတော့နာဇရက်မြို့ဖြစ်တယ်။အဲ့ဒါဘာလဲဆိုတော့တန်တရားစိတ်တည်နေပြည့်နှက်နေတဲ့မြို့။ဘိသိက်ခြင်းနဲ့ဖျားတကိုးတော်အထင်မကြီးတဲ့မြို့။ဖျားတကိုးအထင်မကြီးဘူး။ယေရှုအထင်မကြီးဘူး။ပရောဖက်ကနေခြင်းအရာမှာမျက်နှာသာမပြ။နာဇရက်မြို့မှာအနာငိမ့်ခြင်းရလွယ်လို့ကျယ်တဲ့နမိတ်လက္ခဏာပြလို့မရဘူး။အဲ့ဒါဆိုသူတို့ရဲ့ယုံကြည်ခြင်းတွေသူတို့ရဲ့အောင်မြင်မှုတွေကအဲ့နိုင်ငံမှာပြန့်နှံ့ပြီးတော့ဒါကြောင့်အဲ့နိုင်ငံမှာအလုပ်မဖြစ်ဘူး။အဲ့တော့မြို့လေအရေးကြီးတယ်။နာဇရက်မြို့မှာမပြောက်။နာဇရက်မြို့မှာမဖြစ်တဲ့နမိတ်လက္ခဏာရှိတယ်။အဲ့တော့ miracles ကတစ်ခါခါကြရင်ဆရာကြီးဒေးဗစ်ယုံကြည်ချူလည်းပြောမှုမှာ
ဂျပန်နိုင်ငံမှာဟောတယ်မပြောင်းလဲကိုရီးယားမှာဟောပြောင်းတယ်เนาะဆရာကြီးပါပြဟောတယ်ဘာလို့လဲလေဒုကြောင့်ဝိညာဉ်ကြီးကလေဒုဖျားတကိုးတော်နဲ့ပတ်သက်ပြီးအော်နာမရှိတဲ့နေရာအထင်မကြီးဘူးအဲ့အော်နာမရှိတဲ့နေရာအထင်မကြီးတဲ့နေရာမှာမေရိကန်ဖြစ်ဖို့ခက်တယ်အချို့ကအရန်အော်နာဖြစ်နေတာလေမင်းသူအရိတ်ကလေးများထိလိုက်ရရင်ပျောက်ပြီလို့အရန်အော်နာဖြစ်နေသူကသူကလက်တောင်ထိကြလို့အရိတ်ထိတာနဲ့တကယ်ပျောက်တယ်ဘာလို့ဆိုတော့အော်နာဖြစ်အဲ့နာဇရက်ကအော်နာမရှိတော့မေရိကန်ကြီးမဖြစ်ဘဇေတာမျိုးယေရှုနမိတ်လက္ခဏာမလုပ်ယေရှုကအနာငိမ့်ခြင်းလုပ်ဖို့အတွက်ဘဇေတာမျိုးကလည်းအပြုံဆွဲထုတ်ပါတယ်အဲ့တော့အချို့မျိုးတွေမှာယေရှု miracles မလုပ်တာဖျားရဲ့ဘုန်းတော်ဖျားတကိုးတော်ဖျားသခင်ရဲ့ပိတ်သိမ်ခြင်းအော်နာဆိုတဲ့မလေးစားမှုကြောင့်ဖျားအမေရိကန်မလုပ်ဘူးဖျားတကိုးတော်ကိုလေးစားတော့အပြင်ဘာဖြစ်လဲဖြစ်မှာကိုယုံနေဖြစ်မယ်ငါဖြစ်မှာဒီချိန်မှာငါဖြစ်မှာတက်ကြွနေတာစာငတ်နေတာဒါကလေဆူတောင်းပေးတဲ့သူကိုအထင်ကြီးမိတာတချို့ကပြောအထင်ကြီးကြမှာကြီးရမယ်ယေရှုဟိုမှာသွားအထင်ကြီးတော့တပြို့လုံးမှာမဖြစ်ဘူးဂေဟာဇီကိုအထင်ကြီးတော့ဂေဟာဇီကတောင်ဝေးတင်တာမပြောက်အီဒီရှဲလာမှာသူအထင်ကြီးတာအီဒီရှဲအဲ့အထင်ကြီးတဲ့တယောက်နဲ့မပြောက်ဘူးလားဘယ်နဲ့မှအထင်ကြီးတဲ့ဂေဟာဇီမှာတော့မဖြစ်ဘူးအဲ့ကျွန်တော်ဘာတွေ့ရလဲဆိုတော့ miracle ဆိုတာဟာကျွန်တော်တို့ရဲ့ဘလောက် respect ဘလောက် honor ဘလောက်ပြီးအားကျနေတယ်အဲ့လူတွေရှိမှကူးဆက်တယ်ကျွန်တော်တို့ဆိုရင်တန်ရှင်းတော့ဝိညာဉ်တော်စီးဆင်းဖို့လိုရတယ်ဘာလို့ဆိုတော့ကျွန်တော်ကအားကိုကျတယ်ဘုရားသခင်သုံးတဲ့သူဆိုလို့အားကျတကိုးတော့စီးဆင်းမယ်ဟာသူထိုင်ခဲ့တဲ့ကလထိုင်လေးများသွားထိုင်လိုက်ဗိတ်တိတ်ကူးသွားပြီလို့ခံစားအဲ့ဒီယုံကြည်ခြင်းကတကယ်ကူးလာကျွန်တော်ရှိမှာဟာလေလုယာတချို့ကဘုရားသုံးတဲ့သူဘသူဖြစ်ဖြစ်အစေရောမခံဘူးနှုတ်လည်းမဆက်ဘူးအစေလည်းမခံဘူးဒီတိုင်းပဲသူလည်းအထင်ကြီးသူလည်းတစ်ခါတကိုးကူးဆက်တာမတွေ့ရဒီတိုင်းပဲအယူတွတ်တဲ့သူကြောက်လဲကူးဆက်သွားတာယူတွတ်တဲ့သူတွေကူးဆက်တာကျွန်တော်ဆိုရင်ဖျားရှင်တကိုးတော်စာငတ်တော်ကဆေးချားစ်အိဗရာဟမ်ဆိုတဲ့ဆရာတယောက်ရှိတယ်အနာငိမ့်ခြင်းမှာဖျားအရန်တော့ဥိချေတခါတခါဆူတောင်းလိုက်တရား200လောက်ထလန်းချောက်ဟာကျွန်တော်အရန်တော့ကျွန်တော်အသက်18နှစ်လောက်ပါကျွန်တော် crazy ဖြစ်တယ်ကိုရောကျွန်တော်အဲ့လိုမျိုးသုံးတော်ခံကြတာကျွန်တော်အရန်စာငတ်တယ်သူကအိန္ဒိယလိုတရားဟောကျွန်တော်တလုံးမနားမလဲအာ तू အဲ့မှာချပြီပရိယတ္တိဂရိယတ္တအချတယ်ကျွန်တော်တလုံးမနားလဲဟာဘာတွေဟောနေတာလဲနားမလဲဘာနားမလဲလဲကျွန်တော်သွားတာအဲ့ဆိုကျွန်တော်အဲ့ဘိတ်တိတ်ကိုစာငတ်ပြီတိတယ်ကျွန်တော်လည်းဆူတောင်းပေးမှာမဟုတ်ဘူးစားတိတယ်လူလည်းအရင်များတော့မကျွန်တော်အဲ့ဘိတ်တိတ်ကိုစာငတ်ပြီအဲ့ဆရာကြီးကအော်လူ900လောက်အဝေးရနေပြီးတော့ကျွန်တော်ဘာခေါ်လဲဆိုတော့ဟောမှာဘောင်းမီတော်တော်ဘောင်းမီတော်တော်နဲ့ဒီကျွန်တော်ကလည်းအသက်ကလည်းငယ်တော့အဲ့လောက်ကြီးလည်းကျွန်တော်ကကောင်းမွန်မွန်ဝတ်စားသွားရတယ်မဟုတ်ဘောင်းမီတော်တော်လေးနဲ့ကျွန်တော်ကပွဲတော်မှာသွားပြီးစာငတ်ပြီးအိုရရတယ်အာကိုတော့ကျွန်တော်ဒါကျွန်တော်လမ်းခေါ်ပြီးတော့ဟောနောက်မှာရှိတဲ့လူငယ်လေးတဲ့မြန်မာလူမျိုးတဲ့ဟာမြန်မာမင်းတော်သူဘုရားသခင်ဖော်ပြရှေ့လာခဲ့ဆိုခေါ်တယ်ကျွန်တော်ဗိသိက်ပြီးလိုက်ဟာလေလုယာအားနဲ့ကျွန်တော်အသက်ကြီးလာခဲ့တယ်ကျွန်တော်ကိုယ်တိုင် healing နေတယ်မှာကျွန်တော်ရှောက်လန်းလာခဲ့အနာငိမ့်ခြင်းနေတယ်ကျွန်တော်ရှောက်လန်းပြီးတော့တရက်လဲကြာဩကျွန်တော်ဒီဆရာဘုရားရှင်သုံးတဲ့ဆရာတပါပြတ်လာပြီငါတို့မျိုးမှာဆိုတော့အားနဲ့အဲ့ပွဲရပွဲအကြီးမို့ပွဲတိတိပဲအားတိတိကြီးကြီးအရေးကြီးတာငါအဲ့ဗိသိက်ငါလို့ရှင်အားနဲ့အဲ့မှာလဲဟာ wheel chair တွေ join တောက်တွေအများကြီးပဲလူနာတွေကလည်းအများကြီးအဲ့မှာလေအားလုံးကဒီ Malaysian Indian လူမျိုးတွေပဲအကုန်လုံးကျွန်တော်တယောက်တည်းအဲ့အလဲမှာအသားကွက်ဖြူဖြူနဲ့ဖြစ်အဲ့ဒါကျွန်တော်အဲ့မှာကျွန်တော်လည်းတလုံးမှနားမလဲဟာသူကလည်းခြားတယ်ခေါင်းခါပြီးတော့ကင့်နေတာတချင်းနေရာလဲဆိုအိန္ဒိယလိုပဲဆိုကျွန်တော်တလုံးမှနားမလဲเนาะအဲ့မှာသူကဒီတမန်လို့လားမသိဆိုတာအာကျွန်တော်တလုံးမှနားကျွန်တော်လည်းဘာပဲပြောကျွန်တော်လည်းလက်တွေပြောက်ပြီးကျွန်တော်လည်းကိုးခွေအာကိုတော့အဲ့ဘိတ်သိเนาะကိုအဲ့ဘိတ်သိအဲ့ဒါနဲ့ဘာဖြစ်တော့လဲဆိုတော့ဆရာကြီးက healing နေလို့ healing နေလို့တောက်လျှောက်လို့တောက်လျှောက်လို့ကျွန်တော်ဖြစ်ကျွန်တော်ဟာကျွန်တော်အတင်းတော်မှာမီတင်ရှိတယ်ကျွန်တော်အဲ့အချိန်မှာဘုရားရှင်အန်အော်ပဲလေအသုံးပြုနေပြီအချိန်ကျွန်တော်တကယ်ဘုရားနိုင်ငံတော်မှာဆက်ကပ်နေတဲ့အချိန်အမကျွန်တော်စာငတ်နေတော့မှကျွန်တော်အရင်သုံးတော်ထက်ခန့်နေတယ်အရင်ယူသွင်းနေတယ်ဒါလည်းဆရာကြီးကဘာလုပ်တော့လဲဆိုလို့ရှိရင်သူကျွန်တော်မမှတ်မိတော့ဘူးကျွန်တော်လည်းအသက်ကမတူတော့အရင်တော့တအားငယ်သေးတဲ့အရွယ်အဲ့ဒါသူဘာဖြစ်လဲဆိုတော့ကျွန်တော်ပြန်သွားတော့ကျွန်တော်လှေကားတော့ရောက်နေပြီပွဲရနေပြန်သွားတာအဲ့ဒါနေမိုက်ကြီးနဲ့ Young Man Come Back ဆိုပြီးကျွန်တော်လမ်းအော်တာအာကျွန်တော်ကဟာချက်ချင်းပြန်ပြေးတက်လာတံပြေးတက်လာပြီးအရှိကိုတန်းပြေးတာအဲ့နဲ့ तू ကကျွန်တော်ကိုဖတ်ထားပြီးတရားဟောတယ်ကျွန်တော်ကိုဖတ်ထားပြီးတော့ main deal လာတာလေငါဟောတာမင်းတလုံးမှနားမလည်ငါတည်တယ်မင်းကတကိုးလိုချင်လို့လာတယ်ဖျားရှင်မင်းပေါ်မှာဆေလုတ်မယ်ဆိုကျွန်တော်ပေါ်သူလေနဲ့လမ်းလေနဲ့
ကင်ပြီးတော့ကျွန်တော်တို့တစ်ချက် kiss ပေးတယ်ပြီးတာနဲ့ကျွန်တော်လေနဲ့မဟုတ်တယ်ဝိုးဆိုကျွန်တော်ပြစ်လဲပြီနောက်ကျနေပါပြီဆိုတော့အဲ့ဒီမှာဝိညာဉ်တော်ထပ်တို့ထီတော့ပို့နောက်ကျတယ်အဲ့တော့ကျွန်တော်တကောလုံးဓာတ်တွေလိုက်ပြီးပြတာ6လောက်တွေကလည်းဟာဓာတ်တွေလိုက်တကောလုံးဓာတ်တွေလိုက်ပြီးအိမ်ပြတာဘယ်အရာသာရှိတယ်အဲ့ဒီတရားဟောပွဲကိုသွားဖို့အတွက်ဘယ်နာမှလုံမှန်းမသိလို့လမ်းနေမှာမိုးရီယာရွာမိုးရီယာမိနဲ့အခက်ခဲနေကြတဲ့မှာရောက်သွားပြီမြေဖျားရှင်ဟာစာငတ်ချင်းကိုတကယ်ဖြစ်ပြီးတော့ honor လုပ်တဲ့သူ respect လုပ်တဲ့သူဒိတ်တိတ်ကိုတန်ဖိုးအရန်ထားလေးစားတဲ့သူအဲ့လူပေါ်မှာဖျားရှင်ကသူ့ဖိတ်သိက်ကိုစီစဉ်စေတယ်။အာမင်။စတေကြီးနဲ့ဆူတောင်းခံရမှာမဟုတ်ဘူး။တခါလေကြာရင်ဂျောင်းလေးထဲမှာပဲဖျားခင်တုံးတဲ့သူရဲ့ကုတ်အင်းကြီးကိုကျွန်တော်လှမ်းထိပြီးွားရင်ငါဖိတ်သိက်ကြီးတကယ်ကူးဆက်ပြီးွားဆိုပြီးပြန်လာတာ။ तू ကအတင်းလိုက်ဆွဲရင်လည်းကိုယ်ဆူတောင်းပေးမှာမဟုတ်။เนาะအဲ့တော့ယေရှုကိုသွေးတုံလာဆွဲတဲ့အမျိုးသမီးအင်းကြီးထိလိုက်ရင်တော့မှကူးဆက်တယ်ဆိုတော့ကျွန်တော်လဲအော်ဒီဆရာကဆူတောင်းလို့မရရင်လည်းဘာပြောကွာ तू အင်းကြီးချက်ဖမ်းထိတယ်ကွာ။အဲ့အဲ့ဒါကိုကျွန်တော်တို့ကယုံကြည်နေတာ။အဲ့ဒီလို honor လုပ်တဲ့သူပေါ်မှာဖခင်သူ့ရဲ့ power ကို तू ကအမြဲတမ်း impart လုပ်တယ်။နာဇရက်မြို့က honor မရှိဘူး။ဗဇေတာမြို့က honor မရှိဘူး။ဖခင်တကိုးတော့အလုံးမလုပ်ဘူး။နောက်တစ်နေရာတော့ကျွန်တော်ကျမ်းစာဖတ်သိချင်တယ်ရှမာသဲအခန်းကြီး9မှာ။ရှမာသဲ9မှာရှမသဲကိုအခန်းငယ်ဘယ်လောက်မှလဲဆို23 24မှာအရာရှိအိမ်သူရောက်တော်မူ၍တိမုတ်တော်သူတို့နှင့်များစွာသောသူတို့သည်အုံအုံတဲတဲပြုကြသည်ကိုမြင်လင်ဖယ်ရှားကြတော့မိမ့်ငယ်တည်သည်မဟုတ်အိပ်ပျော်သည်ကိုမိမ့်တော်မူထိုသူတို့သည်ပြည့်ရည်ပြုကြသည်ယေရှုကမိမ့်ကလေးတည်နေတာမဟုတ်ဘူးတဲ့အိပ်နေတာလေအားလုံးကအတုပါတော်လုပ်နေပြီဒါပေမဲ့ယေရှုကအိမ်နေတာတဲ့တေတာမဟုတ်ဘူးတော့အားလုံးကယေရှုကိုလှောက်တယ်ပြည့်ရည်ပြုတယ်ထိုလူများကိုအပြင်သို့ထွက်စီပြီးမှအတွင်းသို့ဝင်၍မိမငယ်ဤလက်ကိုကင်တော်မူသည်တွင်ထိုသူသည်ထလေ၏ထိုလူများကိုအပြည့်ရည်ပြုတဲ့လူတွေအကုန်ပြည့်လွတ်ယေရှုကဘာလုပ်လဲသူမေရကယ်လုံးမဲ့နေရာမှာမယုံရဲတဲ့သူတွေသူမထားဘူးယုံတဲ့သူတွေ atmosphere မှာပဲဖျားရဲ့တကိုးတော်အလုပ်လုပ်ဒါကြောင့်ယုံကြည်ခြင်းကဘလောက်ထိmiracle ဖြစ်ဖို့အရေးကြီးတယ်။ယုံကြည်ခြင်း atmosphere ကဘလောက်အရေးကြီးလဲ။ဒီနေ့ကျွန်တော်အခုမေးခွန်းပေးချင်တဲ့အခုအိမ်ကယုံကြည်ခြင်းလေတုဖြစ်သွားပြီလား။ယုံကြည်ခြင်းလေတုဖြစ်ပြီလား။အာမင်။ယုံနေတာဘုရားသခင်တက်နိုင်တယ်လို့ယုံနေတာ။တင်းရယုံရမယ်ငါအခန်း healing atmosphere ။ဒီခန်းထဲမှာငါထိုင်နေုံပဲကျမ်းပါပြီ။အာမင်။ hallelujah အဲ့လိုယုံရမယ်။ amen ။ဒါကြောင့်ယေရှုကအဲ့ဒီခန်းထဲဝင်တဲ့အမျိုးသမီးလေးကိုဘာလုပ်လိုက်လဲဆိုတော့လက်ကိုကင်လိုက်တဲ့အခါမှာဒီကလေးလေးကထလာတယ်ဒီအမျိုးသမီးကထပြီးထပြီးတော့ကျက်မှသွားတယ်ဒီသတင်းစကားတပီလုံးကိုကြော်စောသွားတယ်ဒါကြောင့်ဒါအရင်ရေးကြည့်တယ်ယုံကြည်ခြင်း atmosphere ကအရေးကြီးတယ်ကျွန်တော်တရက်မှာဘုရားရှင်ကကျွန်တော်ကိုကျွန်တော်တရားဟောတယ်တရားဟောနေတဲ့တနေရာမှာအမျိုးသမီးတစ်ယောက်ကိုလူတွေကတဲ့လာတယ်မှုတ်ရပါပါတယ်အင်းကနေမှုတ်ရလဲသူ့တဲ့လာပြီးတော့တကယ်တော့ဒီမျိုးသမီးကတတိလစ်သွားတာလားဆုံးသွားပြီလားမသိနိုင်အားလုံးကဘာမှမသိဘူးဘလို့မှခေါ်နှိုးလို့လည်းမရတော့ဘူးဒါနဲ့အဲ့ဒီမျိုးသမီးကိုတို့အားလုံးဟာကျွန်တော်တရားဟောပွဲကိုတို့စေယုံမခေါ်ရဘဲနဲ့ခေါ်လာမယ်ကွာဆိုပြီးခေါ်လာကြတယ်ဒါနဲ့ကျွန်တော်လည်းလမ်းမှာကားပေါ်မှာဒါနဲ့ဆရာကြီးလုံးဝမွေးရနဲ့ကိုတည်လာပြီးတယောက်တော့အိမ်ရနေပြီးတော့နိုင်နဲ့ရှိပြီလုံးဝခေါ်နှိုးလို့မရတော့ဘူးအဲ့တော့စေးယုံမှာမပို့ခင်ဆရာကြီးမှာအရင်ပို့မယ်ဆရာဒီညခရုစိတ်ရှိတယ်ဆိုတော့ခေါ်လာမယ်ဆိုသူတို့ကတော့တက်ကြွအကျွန်တော်ကတော့လောလောဆယ်လမ်းမှာယုံကြည်ခြင်းပြောင်းဟာမထရင်တော့သွားပြီအချိန်ညံကြသွားလို့ငါ့လက်ထဲမှာတေသွားရင်တော့မကောင်းဘူးဆောလောစီစီစေးယုံခေါ်လာရင်ကောင်းမှန်းထင်တယ်အဲ့တော့အဲ့တော့ကျွန်တော်ကသူကတော့ဆရာဒီညလုံးဝမေရိကန်ဒီလိုင်းဖြစ်မှာじゃကိုယ်ကလေးရတဲ့ယုံလေကျွန်တော်ကလမ်းမှာယုံကြည်ခြင်းပြောက်အားလည်းဟိုရောက်တော့ကျွန်တော်နောက်ဆုံးကျွန်တော်ရောက်တော့ရောက်တော့သူတို့ကတရားဟောပွဲရဲ့အပြင်အခန်းလေးတစ်ခန်းမှာထားထားတယ်အားလည်းဟာဝါရှစ်တွေလုပ်အကြီးကျယ်ချီးမွမ်းပူပါလဲပူလူတွေကလည်းကြက်အားလည်းကျွန်တော်ကနောက်ဆုံးနဲ့ကြောင်ကျွန်တော်က praise and worship အချိန်မှာဝိညာဉ်တော်ကရုပ်ပြရဲ့ကျွန်တော်တွေမှာယုံကြည်ခြင်းထည့်ပြီးပုံမှန်ဆိုအနာကြီးကြီးကအစီအစဉ်ပြီးတရားဟောပွဲပြီးမှဆူတောင်းမှ miracle လုပ်တာမဒီချိန်မှာတော့ praise and worship အချိန်မှာကျွန်တော်ဘုရားသခင်ယုံကြည်ခြင်းကျွန်တော်တွေမှာဒိတ်ဆိုထောင်တက်လာထားနိုင်တယ်အားလည်းကျွန်တော်လည်း
ခက်ဒီရောအဲ့ခန်းနဲ့ကျွန်တော်ဝင်သွားတယ်အဲ့ဘာဖြစ်လဲအဲ့ကျွန်တော်ကချက်ချင်းကိုကျွန်တော်အကြီးကျယ်เนาะအဲ့လေသူ့ရဲ့မိသားစုဝင်တွေလည်းအဲ့မှာရှိစဉ်းညိုးအတိုင်းအဲ့ကျွန်တော်လည်းသခင်ယေရှုနာမနဲ့ခါဆို9မိနစ်တိတိမထူကြအောင်ဟာဒီခါတော့9မိနစ်ကမထူကြအောင်ဆိုတော့ဒါ praise and worship ပြီးတော့မှဟိုလိုပြန်ရင်ကောင်းမလားမဟုတ်ဘူးအဲ့လေဟာသခင်ယေရှုနာမနဲ့ခါအမင်းရှိတယ်ယေရှုကတလိတာကူမီထတော့လို့ပြောတယ်ပေတရုကလည်းတပိတာထတော့ပြောငါလည်းဟဲ့မိမငယ်ထနော်သူလည်းမကြောက်ဆိုပြောချင်တာဒီပြောရထဟိုင်းလာအဲ့ဒါနဲ့7မိနစ်လောက်မှထလာတယ်ဟိုမှာ praise and worship ကလည်းပြီးပြီကျွန်တော်တရားဟောရတော့7မိနစ်လောက်မှသူထပြီးတော့ဟောဆိုထလာတဲ့အချိန်မှာအာအဲ့ဒီမှာတော့ကျွန်တော်ကဘာလုပ်တော့လဲဆိုတော့ season pv တရားတွေတော့ဆက်မောတော့တခါတည်းအိတ်တယောက်ကိုတခါတည်းစင်ပေါ်ပါခေါ်လာလိုက်တာ hallelujah စင်ပေါ်ပါခေါ်လာတက်တည်ခလိုက်တာအဲ့ဒီနေရာလူကပုံပြားပါပုံကျက်သွားအာလေကားတွေထဲမှာလည်းလူတွေကရောက်လာအများကြီးဒီမှာတည်းသခင်ယေရှုနဲ့မှာထိုးသတင်းစကားကြီးတပြည်လုံးလိုက်နှံ့ပြားကြော်စိုးလိမ့်တယ် hallelujah miracles ဖျားသခင်ကအကုန်တက်နိုင်တယ်အဲ့ကျွန်တော်ကဘာလို့လဲယုံကြည်ခြင်း atmosphere လို့ရတယ်အဲ့မှာအားလုံးကမျော်နေတယ်အဲ့ဒီယုံကြည်ခြင်းတွေလည်းပါတယ်ကျွန်တော်လည်းအားလုံးကယုံပြီးမျော်နေတဲ့အချိန်မှာကျွန်တော်လည်းယုံကြည်ရဒိန်းဆိုတက်တော့အဲ့ဒီယုံကြည်ခြင်းကနေပြီးတော့နမိတ်လက္ခဏာတွေကစက်တိုက်ဖြစ်တယ်စက်တိုက်အကြီးကျယ်ဖြစ်တယ်အိမ်ပြန်သွားတဲ့အထိပြန်သွားတဲ့နေရာအထိပြန်သွားလို့ထမင်းစားဖို့စားတော့ဆိုင်ရောက်သွားတဲ့အထိလူတွေကလိုက်လာသူတို့ရဲ့ဓာတ်မှန်လိုက်ထားတဲ့ယောဂါတွေရဲ့ဖလင်တပ်ပြားတွေနဲ့ဟာဆရာကြီးဒီမှာကြောက်ကက်မှာကြောက်တယ်နေလို့ပါဒီယောဂါပါဒီလိုပါတောက်လျှောက်လိုက် miracles miracle တွေပါကြောင့်ဖြစ်လေလူတွေကယုံတာခမ်းမာတွေမှာအနာရောကြီးကပြီးသွားပြီဟိုအိမ်ပြန်သွားလို့စားတော့ဆိုင်နေတော့သွားနေအဲအဲ့ဒီမှာညစာသွားစားတဲ့နေရာအထိကိုဘုရားသခင်က healing ကတောက်လျှောက်ပဲဘုရားသခင်ကအတက်နိုင်တယ်နေရာတိုင်းအချိန်တိုင်းမှာဘုရားသခင် healing ဖြစ်ဘာလို့ယုံကြည်ခြင်းကြောင့်ယုံနေတာယုံကြည်ခြင်းက healing ဖြစ်စေတယ်အာမင်ဒါကြောင့်ယုံကြည်ခြင်း atmosphere လိုအပ်တယ်မယုံရဲတဲ့သူတွေယေရှုဘာလို့ခိုင်းလဲအပြင်ထွက်ခိုင်းလဲအာမင်ဒါကြောင့်နောက်တစ်ခုကတော့တမန်တော်ဝိတ္ထုအခန်းကြီး6မှာအားလုံးပဲဒီနေ့မှာတွေ့ရလို့ထူးဝမ်းသာတယ် hallelujah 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 ဖျားရှင်သိကောင်းပြတ်တယ်အားလုံးကရဲစာငတ်ကြလို့လည်းအထူးပဲဂုဏ်ယူရဲလို့အားလုံးပြောပြချင်ပါတယ်ထိုလူအပေါင်းကိုအပြင်ကိုထွက်စေ၍ပေတရုဘာလို့လဲအထဲမှာမထားဘူးကုန်လုံးပြင်ထွက်ခိုင်းဆရာကြီးအီဒါဟိုစာပထမဦးဆုံး first miracles ပထမဦးဆုံး miracle ဘာလဲစလဲလူတွေထတာလဲစတာဆရာကြီး Benson အီဒါဟိုစာစလူတွေထတာလဲစတာသူတင်းဦးဆရာတရားဟောတယ်ယုံကြည်ခြင်းရှိရင်လည်းတင်တဲ့သူတွေလည်းထနိုင်တယ်တဲ့ဘာကြီးနာမအမည်ပြုမကျမ်းပါတဲ့သူတွေကို let go တင်ပြီးချမ်းသာပေးတယ်အဲ့ဒါနဲ့ဆရာကြီးကပါစတာတရားဟောပြီးသွားပြီအဲ့ဒါနဲ့အဲ့ဒီမှာရှိတဲ့လူငယ်ကသွားမေးတယ်ဆရာဆရာလည်းဆရာခုနကပြောတာတကယ်ဟုတ်လို့လားအာဟုတ်တယ်တဲ့ကျန်းစာအဲ့တိုင်းပြောတယ်တဲ့အဲ့နဲ့ဆရာကအနာငိမ့်ဘူးလို့လားဆရာကတေးလို့သူထောက်လို့လားငါတော့မထွိုင်းဘူးတဲ့ဒါပေမဲ့ကျန်းစာကပြောရင်ဟုတ်တယ်တဲ့အဲ့နဲ့ဟောလေတကယ်လားတကယ်တဲ့ကျန်းစာပြောရင်တကယ်ဖြစ်မှာအဲ့နဲ့အဲ့ဒီကောင်လေးကတော့ခုနကကျွန်တော်ပြောတဲ့နာမည်ကြီးဖျားခင်တုံးအီတာဟိုစာဖြစ်တာအဲ့ဒီအီတာဟိုစာကဘာလို့တော့လဲဆိုလို့ရှိရင်သူ့ရဲ့စပိန်လေးတစည်းနဲ့လမ်းကိုလျှောက်ပတ်တော့တယ်စပိန်လေးတစည်းနဲ့အဲ့ဒါ तू ကဒီအိမ်မှာတေးတဲ့သူရှိလားအာဟောကတော့မရှိဘူးနောက်အိမ်သွားဒီမှာတည်တဲ့သူရှိလားအမရှိဘူးဒီမှာတည်တဲ့သူရှိလားအမရှိဘူးဒါနဲ့တအိမ်လေးရောက်လေရောက်တော့ခုလေး accident ဖြစ်ပြီးတည်သွားတာတဲ့เนาะအဲ့ဒါအတုပချတော့မှာတဲ့ဒါနဲ့တည်သွားပြီဆိုတော့တွေ့လေသူကအဲ့ဒါ hallelujah တဲ့သူကအဲ့ဒါထားအဲ့ဒါဟာဘာလို့ hallelujah လဲတည်သွားတာတဲ့เนาะအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်တချို့လည်းရှိရတယ်เนาะအတုပမှာအားဆိုတော့ hallelujah ပြောတာအချင်းပါတယ်ပြီယောเนาะဟာဒီဒီအကိုဒီတည်သွားပါပြီ hallelujah ဆိုတော့ဒီပြောင်းလဲအဲ့လိုပဲ hallelujah အဲ့လေသူကထအော်တော့ဟို praise the lord ဆိုလို့ကြာ hey praise the lord မဟုတ်ဘူးငါသမီးတည်သွားတာကွာဆိုလို့ကြာ तू ကဘာလုပ်လဲဆိုတော့ तू ဆူတောင်းနေဆူတောင်းတော့ဟိုမထလာ तू ကစံစာထဲမှာတည်တဲ့သူတွေကိုရှင်စင်ကြလို့လို့ပါတယ်စံစာပြောရင်ဖြစ်မှာအဲ့ तू ကလေ तू တင်းဦးစရာပြောရတယ် तू ကလေခက်တီတီပဲထပြီးတော့အဲ့နဲ့အိမ်ကမိသားစုဝင်နေအားလုံးကငုံမဲ့ငုံမဲ့ဆို तू အားမရတော့အားလုံးအပြင်ထွက်ခိုင်းအားလုံးပြင်မှနေငါဆူတောင်းမယ်ဆိုတော့ယေရှုနာမလိုက်ထဆိုဒီခလေးကြီးရဲ့အသားရည်ကနွေးလာပြီးတော့ခုန်လာပြီးတော့ရေတောင်းတောက်တယ်အဲ့မှာစပြီးတော့လို့သွားပြီဒီကလေးလေးအပြင်ခေါ်လာမိသားစုတွေနဲ့တွေ့အားလုံးဝမ်းမြောက်တော့မပြီးဘူးစပိန်နေစီနဲ့နောက်တိမ်ထက်ရှာဒီအမတည်တဲ့သူရှိလားဟာလေလုယာအဲ့ဒီကနေစလိုက်တာဘုရားရှင်ဟာသူ့ရဲ့အသက်တာမှာလူသေး6ယောက်ထိပြန်ရှင်တယ်သူဆူတောင်းလာနော်တည့်ရက်ထဲမှာ2ယောက်ရှင်တယ်ပထမဦးဆုံး miracle နော်တည့်ရက်ထဲမှာ2ယောက်ရှင်တယ် healing နဲ့မဆောက်အနာငြိမ်းခြင်းနဲ့မဆောက်တည်တဲ့သူထတာတွေကနေစတာဟာလေလုယာဟာလေလုယာအားကြောင့်ကျွန်တော်ယုံကြည်တယ်
ကျွန်တော်ဒီမှာပါဝင်နေတဲ့ညီကိုမောင်နှမတွေအားဖြင့်လူသေးတွေပြန်ထားတဲ့တတိခံချက်တွေကြားအောင်လူသေးတွေပြန်ထားတဲ့တတိခံချက်တွေကြားအောင်အများကြီးတယောက်မဟုတ်ဘူးတယောက်ထက်မနည်းအများကြီးကြားအောင်ဟာလေလုယာဟာလေလုယာလူသေးတွေပြန်ထားတဲ့ miracles ဖြစ်ကုန်ဖြစ်မယ်အာမင်အကြောင်းဒီမှာဘာတွေ့ရလဲဆိုလို့ရှိရင်ပေတရုကတော့မိသားစုတွေကိုပြန်ထွက်ခိုင်းနေဟေးအင်းအားတွေထွက်အဲ့မှာပေတရုဒါဗိတာထလို့ပြောတဲ့အခါဟိုမျိုးသမီးကပေတရုကိုထပြီးတော့ကြည့်ပြီးတော့ထိုင်လာเนาะထိုင်ပြီးအဲ့မှာပေတရုကအပြင်ခေါ်ထုတ်သွားတယ်တည်တဲ့သူပြန်ထလာယုံကြည်ခြင်းအတွက် atmosphere အရေးကြီးတယ်လေတို့ထဲမှာမယုံရဲတဲ့သူတွေထယုံရဲတဲ့သူတွေတိတ်အရေးကြီးတယ်အားလုံးပြောပြခြင်း ਨੇ ကြောင့်သခင်ယေရှုခရစ်တော်ကသူ့ရဲ့ဒီ miracle မှာဆိုရင်တပည့်တော်ဘယ်နှယောက်ကိုခေါ်လဲဆိုတော့၃ယောက်ပဲခေါ်တယ်ပေတရုရဲ့ယာကုပ်ရဲ့ယောဟန်အဒီ၃ယောက်ကအလကားလို့မဟုတ်တောင်ပေါ်ခေါ်တော့လည်းပါသွားတဲ့သူတွေကောင်းကင် experience ကိုအများဆုံးရခဲ့တယ်အော်လူတိုင်းကို miracle လုပ်ဖို့ယေရှုကနေရာတိုင်းမခေါ်ပါဒီလူတွေထားတဲ့နေရာမှာတော့ပေတရုယာကုပ်ယောဟန်ကိုယေရှုခေါ်ပါအဲ့ဒါကြောင့်မတွေ့ရလဲဆိုတော့တပည့်တော်၁၂ယောက်လုံးတော့လူများတိုင်းကောင်းတာမဟုတ်ဘူးသူအွန်လိုင်းနဲ့ကောင်းတာပေါ့တပည့်တော်၃ယောက်ပဲသူခေါ်တယ်เนาะဒါကြောင့် miracle တကားပွင့်စီတာယုံကြည်ခြင်းဖြစ်တယ်အကျွန်တော်သခင်ယေရှုခရစ်တော်ရဲ့เนาะနောက်ဆုံးတစ်ခုပေါ့ကျွန်တော်လက်တွေ့နဲ့ပတ်သက်ပြီးတော့ဒီနေ့မှာပြောပြခြင်း ਨੇ အဲ့ဒါတော့ယေရှုခရစ်တော်ဤနာမနော်မာသဲ28အငယ်18မှာယေရှုကဒီလိုပြောတယ်မာသဲ28အငယ်18မှာယေရှုသည်အနီးအပါးသို့ချင်းတော်မူပြီးလင်ကောင်းကင်ဘုံ၌၎င်းနဲ့မြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကူရှိသမျှတို့ငါခံရပြီကောင်းကင်ဘုံမှာရောမြေကြီးပေါ်မှာရောကောင်းကင်ဘုံရောမြေကြီးအပေါ်နှစ်ခုလုံးစီရင်ပိုင်တဲ့အခွင့်တကူငါခံရပြီယေရှုစီရင်လို့ရသွားပြီ။မြေကြီးအပေါ်မှာဖြစ်တဲ့အားလုံး။လဝါကတိုင်းကနေထမြောက်ပြီးနောက်မှာ။ဒါကြောင့်ဖိလိပ္ပိအခန်းကြီး1ကဒီလိုပြောတယ်။ဖိလိပ္ပိဩဝါဒစာအခန်းကြီး1ဒီကျမ်းပိုက်ကိုဖတ်ရအောင်နော်။ဒီနောက်ပိုင်းအချိန်တွေကမြန်လာသလိုပဲကျွန်တော်ကတရားဟောတာတိတ်ခုမှအစလို့ခံစားရတော့။နိုင်ကြီးတွေကရွရွသွား။ကျွန်တော်နိုင်ဉာဏ်နေလားမသိဘူးเนาะဒါတိတ် time တွေကနည်းနည်းအရှိကိုယုံကြည်ခြင်းနေတယ်အရှိကိုကြိုရောက်နေလားမသိဘူးဟုတ်ပြီတော့ကျွန်တော်အဲ့တော့ယုံကြည်ခြင်းကနိုင်ပေါ်မှာရောက်သွားတယ်ထင်တယ်ကျွန်တော်ကဟောတာအခုမှအစလာသူအခုနိုင်ကြီးတွေကအဝေးရောက်နေဒါကြောင့်เนาะယုံကြည်ခြင်းကမျောလင့်တော့အရာကိုယခုမျက်မှောက်ပြုခြင်းဆိုတော့နောက်လာမဲ့တနင်္လာမှဖြစ်မဲ့ဟာတွေအခုကြိုဖြစ်နေလားမသိဘူးနိုင်ရနည်းနည်းပြောင်းနေအဲ့တော့ကျွန်တော်အလုံးပဲဖတ်ကြည့်အောင်ဖိလိပ္ပိအခန်းကြီးနှစ်အငယ်ဘယ်လောက်မှလဲဆိုတော့အခန်းငယ်8:30ကိုဖတ်ကြည့်အောင်8:30ထို့သောလူဤဂုံအင်္ဂါလက္ခဏာနှင့်ပြည့်စုံလျက်အသေးခံခြင်းသာမဟုတ်လဝါးကတိုင်မှာအသေးခံခြင်းတိုင်အောင်အစေခံကျွံအစေကျွံခံ၍ကိုကိုကိုနှိမ့်ချတော်မူထို့ကြောင့်ဘုရားသခင်ဤကိုတော်ကိုအလွန်ချီးမြှောက်၍ဘွဲ့နာမတကားတို့ထက်ကြီးမြတ်တော်ဘွဲ့နာမကိုပေးတော်မူ၏အကြောင်းမူကားကောင်းငင်တရဝမြေကြီးတရဝမြေကြီးအောက်၌ရှိသောတရဝတိဟုသောခတ်သိမ်းသောတရဝတို့သည်ယေရှု၏ဘွဲ့နာမကိုထူးထောက်၍နာယေရှုခရစ်သည်တခင်ဖြစ်တော်မူ၏ဟုနှုတ်နှင့်ဝန်ခံသဖြင့်ခမဲတော်ဘုရားသခင်အတည်ရောကိုထင်ရှားစေကြမည်အကြောင်းသည်ယေရှုရဲ့ဘွဲ့နာမကိုဘာလို့မှလဲအားလုံးကထူးထောက်ပဲဘယ်သူတွေထူးထောက်မလဲကောင်းငင်တရဝမြေကြီးတရဝမြေကြီးအောက်၌ရှိသောတရဝအားလုံးထူးထောက်မြေကြီးအောက်ကတရဝအနှဆုံးသောတွင်းမှာဘာလို့ရှိလဲ။လက်ဆိုးတွေရှိတယ်။ကောင်းငင်တရဝဘူးတွေရှိတယ်။အာကာသကောင်းငင်မှာမှောင်မိုက်တကိုးဝိညာဉ်ဆိုးတွေရှိတယ်။ဒီတရဝတွေအားလုံးရဲ့လောက်ရက်တွေနဲ့တကိုးတွေဟာယေရှုနာမအရှိမှဒူးထောက်ရမယ်။ယေရှုနာမအရှိမှဒူးထောက်ရမယ်။ဒါပဲလားဆိုတော့မဟုတ်ဘူး။ဘွဲ့နာမအားလုံးထက်ယေရှုဘွဲ့နာမကိုချီးမြှောက်ထားတယ်လေ။အဲ့ဒါကြောင့်ဘာနာမမဆိုယေရှုအရှိမှဒူးထောက်ရမယ်။အဲ့တော့ယောဂါတွေမှာလည်းနာမည်ရှိတယ်ယောဂါမှာကင်ဆာဆိုတာအနာယောဂါပဲသူ့မှာသူ့ရဲ့အခေါ်အပေါ်တွေရှိကင်ဆာเนาะကျွန်တော်တို့အက်စမာတို့ဒါယာဘီတီးစ်တို့ချူဘာကူလိုးစစ်တို့တီဘီယောဂါတို့ဒါတွေကဘာတွေလဲသူတို့ရဲ့နာမည်တွေအဲ့လိုပြောနာမည်ပေးထားတယ်ဒါဒီယောဂါရဲ့အမျိုးအစားနာမည်တွေဒီနာမည်တွေကဘယ်သူရှိမှဒူးထောက်အောင်လဲယေရှုရဲ့နာမည်ရှိမှဒူးထောက်အောင်ကြောင့်သခင်ယေရှုနာမကိုကျွန်တော်တို့ကယုံကြည်ခြင်းကဘာလိုလာပြီလဲယေရှုခရစ်တော်ရဲ့နာမကိုနှုတ်ဖြင့်ကြည်ညာခြင်းယုံကြည်ခြင်းနဲ့သ
သခင်ယေရှုနာမကိုသင်ရယေရှုခရစ်တော်ရဲ့နာမလို့ပြောရင်အဲ့နာမကိုသွားအထင်မသေးနဲ့လက်တွေ့ဖြစ်တယ်ကြောင့်ပေတရုကပထမအူဆုံးအဲ့ဒီယေရှုနာမကိုကောင်းကင်တက်သွားပြီးနောက်ပိုင်းမှာသုံးတယ်တမန်တော်သုံးငယ်6ငါ၌ရွှေငွေမရှိရှိတဲ့ရတဲ့ငါပေးမယ်နာဇရက်မြို့သားယေရှုခရစ်တော်နာမ၌အဲ့ဒီနေ့ရတော့ယေရှုတွေများလို့သူနာဇရက်မြို့သားလို့ထည့်ပြောရတယ်တမန်တော်73မှာလဲဘာယေရှုဆိုတာရှိတယ်အဲ့ဒါယေရှုအများကြီးပဲအဲ့ဒီနေ့ရမှာယေရှုအများကြီးပဲသူကနာဇရက်မြို့ကသခင်ယေရှုခရစ်တော်ရဲ့နာမမင်းတို့ကားတိုင်းမှာတက်ခဲ့တဲ့ယေရှုခရစ်တော်ရဲ့နာမနဲ့ထား၍လမ်းလို့ပြောတော့အောက်ပိုင်းလမ်းမလျှောက်တဲ့သူ140ရှိပြီထားလမ်းလျှောက်တာဒါဆိုရင်ယေရှုခရစ်တော်ရဲ့နာမရှိမှအားလုံးဒူးထောက်ရမယ်ကျွန်တော်တို့ကအမိန့်ပေးလို့ရတယ်သခင်ယေရှုနာမနဲ့ကင်ဆာယောဂါသူ့ခန္ဓာကိုယ်တွေကထွက်တော့အမိန့်ပေးလို့ရတယ်တော့ယေရှုနေ့ရက်မှာလည်းကြည့်ကြည့်ယေရှုကယောဂါတွေကိုအနမယ်နဲ့တကွာနှင်ထုတ်တယ်နာပင်းပြီးတော့စကားအစီတဲ့နတ်ထိုသူတည်းကထွက်နာပင်းစီတဲ့နတ်စကားအစီတဲ့ spirit အဲ့ဒီ spirit တွေကိုသူတစ်ခါတည်းနှင်ထုတ်တယ် cancer spirit of cancer ထွက်အမိန့်ပေးမှာဖြစ်တယ်ယေရှုနာမရှိမှဒူးထောက်ရမယ် hallelujah တော့တင်းရဲ့ခန္ဓာကိုယ်မှာဘာယောဂါတွေရှိလဲယေရှုခရစ်တော်ရဲ့နာမကိုနှုတ်ကနေပြီးတော့မွတ်ဆိုပလာတယ်ခန္ဓာကိုယ်ကနေထွက်သွားလို့အမိန့်ပေးတယ်လုံးဝနမိတ်လက္ခဏာရရှိခံစားနိုင်တယ်အာမင်ယေရှုနေ့ရက်မှာကျွန်တော်ကျမ်းပိုက်ပဲပြီးတော့မယ်မာသဲခန်းကြီးကိုအငွေ30မှာမဖတ်တော့ဘူးစကားအတဲ့သူကိုယေရှုခရစ်တော်ကစကားအတဲ့နှစ်ကိုယေရှုနှင်ထုတ်ခဲ့တယ်ကျမ်းမာသွားတယ်ရှင်မာသဲနော်မာသဲကို32မှာရှင်မာကုအခန်းကြီးကိုအငွေ25မှာကျတော့နားပင်းတဲ့စကားလေးအတဲ့နားလေးပင်းအရင်တော့ကတော့စကားလေးအတာအခုကစကားလေးအတဲ့နားလေးပင်းတယ်အခုအဲ့လူကိုလေနဆိုးကိုနှင်ထုတ်တော့အနာငိမ့်သွားတယ်မာသဲခန်းကြီးစခွန်အငယ်15နဲ့18မှာဝယ်ယူပြင်းတာဆွဲနေတယ်ဝယ်ယူပြန်ယောဂါ epileptic လို့ပြောတယ်เนาะဒီဝယ်ယူပြန်ယောဂါဒီဝယ်ယူပြန်ယောဂါကိုယေရှုကနှင်ထုတ်လိုက်တယ်ထိုသူတည်းကနေထွက်သွားဖို့အတွက် rebuke လုပ်လိုက်တယ်အဲ့လို rebuke လုပ်တဲ့နဆိုးကိုယေရှုနှိပ်စက်လိုက်ယက်နဆိုးကိုယေရှုကနှင်ထုတ်လိုက်အဲ့နဆိုးကနှင်ထုတ်တဲ့အချိန်မှာဒီဝယ်ယူပြင်းတာဆွဲနေတဲ့လူငယ်လေးကပြန်ကောင်းသွားတယ်နော်ဖခင်ကလာစုတောင်းခံတယ်သူသားဝယ်ယူပြင်းတာဆွဲတယ်လေလဲဖြတ်တယ်မီးနိုင်လည်းကောင်းရေးနိုင်လည်းကောင်းအချင်းချင်းလဲတယ်ဘုံနာလဲဒီနာလဲခဏခဏဟိုလဲကြဒီလဲကြဒါပေမဲ့အခုတော့ယေရှုကနဆိုးနှင်ထုတ်လိုက်တယ်အမိန်ပေးလိုက်တယ်အဲ့တော့ယောဂါနမည်တွေဟာယေရှုရှိမှဒူးထောက်လာတယ်အာမင်နော်နောက်တစ်ခါမဿဲခန်းကြီး7အငယ်20မှာမာသဲခန်းကြီးစနစ်အငယ်20မှာဘာဖြစ်တော့လဲဆိုတော့မျက်စိကမ်းပြီးစကားအတယ်မတူဘူးတော့ဟိုမှာတော့စကားအတယ်နောက်တစ်ခုကစကားအပြီးနားပင်းတယ်ဒီတယောက်ကမျက်စိကမ်းပြီးတော့စကားအတယ်အခုကမျက်စိပါပါတာအဲ့ဒီနတ်ဆိုးတွေမှာသူတို့ရဲ့ relation ship တွေရှိပွဲနေတဲ့အရာတွေရှိစကားအတာနဲ့ဘယ်သူနဲ့တွဲလဲနားပင်းတာနဲ့တွဲနောက်တစ်ခုကစကားအတာနဲ့မျက်စိယောဂါနဲ့တွဲဒါကြောင့်ကြည့်ကြည့်လိုက်ဆုံးအနားမကြဘူးတွဲဖြစ်တယ်နဆိုးတွေကတွဲပြီးလှုပ်လှုပ်ယေရှုကနှင်ထုတ်လိုက်တော့ blindness နဲ့ mute နဲ့ကိုသူကအမိန့်ပေးလိုက်တော့ကျန်းမာသွားတယ်ထွက်သွားဆိုပြီးတော့နောက်တစ်ခုကတော့ရှင်လုကာအခန်းကြီး73အငယ်71လုကာ73အငယ်71မှာအဲ့ဒါကတော့ arthritis ယောဂါဖြစ်တယ်လုကာ73ကเนาะ arthritis ကြောကုန်းနေအရိုးနဲ့ပတ်သက်တဲ့ယောဂါအရိုးအစ်စ်တွေရောင်တာတွေနာတာတွေမကောင်းတာတွေအဲ့ဒီယောဂါကို arthritis ကိုယေရှုကအမိန့်ပေးတဲ့ spirit of infirmity တဲ့ယေရှုပြောတယ်နာမည်နဲ့အတိအကျဗါလေယောဂါနဲ့နှိပ်စက်တဲ့နှဆိုးတဲ့ယောဂါနဲ့နှိပ်စက်တဲ့ဝိညာဉ်ဆိုးသူ့အထက်ကနေထွက်သွားလို့ပြောတဲ့အခါမှာယေရှုနှိပ်စက်အဲ့ဒီယောဂါကိုအမိန့်ပေးတဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ဒီအမျိုးသမီးကကြောကြီးကုန်းနေတာပြန်ဖြောက်သွားဘယ်လောက်ဒီကုန်းလဲဆိုတော့17နှစ်တောင်ကုန်းနေတာပြန်ဖြောက်သွားတယ် hallelujah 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 ဒါကြောင့်ကျွန်တော်ဒီမှာရှင်ကြီးကိုမောင်တော်မဗျာဘယ်နာမှာတင်ရှိနေပါစေနမိတ်လက္ခဏာဖြစ်နိုင်တယ်။တင်မိသားစုဝင်တို့ကိုစားပြုလို့ရတယ်။ယုံကြည်ခြင်းကဘယ်တော့လဲ။နောင်ဖြစ်တယ်။ယခုဖြစ်တယ်။ဘယ်တော့ပြောက်မှာလဲ။ယခုပြောက်မှာ။တင်ခန္ဓာကိုယ်မှာရှိတဲ့ယောဂဘယ်တော့ပြောက်မှာလဲ။အခုပြောက်မှာ။ယုံကြည်ခြင်းဆိုတာအနာဂတ်မှာဖြစ်လာမယ်ဆိုတဲ့ကိုညော်နေတာတဲ့အကြောင်းအခုယုံလိုက်တာ။မျက်မှောက်ပြုခြင်းဆိုတာအခု။ဟာလေလုယာ။အခုတင်မယုံရဲဘူးဆိုရင်ဒါတင်ယုံကြည်ခြင်းမဟုတ်ဘူး။ယုံကြည်ခြင်းဒီယခုဖြစ်တယ်။ hallelujah အားလုံးပဲအတ္တအတ္တကိုဒီနေ့မှာစက္ကစီခြင်းနဲ့ကျွန်တော်ဆုတောင်းပေးခြင်း
ဖះရှင်ကကျွန်တော်ဒီနေ့မှာအယိုးအစစ်တွေကိုေးတာကောက်တာအယိုးကျိုးထားတာအက်ကွဲနေတာပြန်ကောင်းမယ်ဟာလေလုယာအယိုးနဲ့ပတ်သက်တဲ့ပြဿနာတွေဖះရှင်ကျမ်းမာခြင်းပေးမယ်နော်ပြီးတဲ့ခါမှာအကျိတ် dissolve ဖြစ်သွားမယ်အရေးပြိုကျသွားမယ်အကျိတ်တွေအကျိတ်တွေယော့ကျသွားပြီးအရေးပြိုကျမယ်ပြီးတဲ့ကအရေးပြားမှာရှိတဲ့အနာတွေ6ပဲအရေးပြားရားနာနေတာတွေကောင်းသွားမယ်တချို့ဆိုလက်ဖွားမှာဖြစ်တယ်အတိအကျလက်ဖွားမှာရားတယ်အထူးသဖြင့်ဘယ်ဘက်လက်ဖွားမှာအရန်ရားတယ်ဘယ်ဘက်လက်ဖွားမှာယေရှုခရစ်ဤနာမ၌ကျမ်းမာပြီခုပဲဘယ်ဘက်လက်လက်ဖွားမှာယေရှုခရစ်ဤနာမ၌ယခုပဲကျမ်းမာပြီဖြစ်တယ်ဒီဘယ်ဘက်လက်ဖွားမှာရားနေတာကျမ်းမာသွားတယ်ညီကောင်တော်မရှိရင်လက်ဖွားလက်ချောင်းနေမှာဘုရားနေ။နော်ယခုပင်ကျမ်းပါပြီ။ပြီးအနာတွေ6ပဲ။အနာတွေကျမ်းပါပြီ။အနာတွေကောင်းပြီ။အနာတွေအကုန်လုံးပျောက်။ဟာလေလုယာ။ဘုရားရဲ့မျက်မှောက်တော်မှာအရေးပြားတွေအသက်ပြန်ဖြစ်နိုင်တယ်။ဟန္ဒရာဘကာရှိခီရီဟန္ဒရာဘယာ။အလုံးမဲ့အတူတူကခရလာဆူတောင်းရအောင်။ယုံကြည်ခြင်းဟာယခုဖြစ်တယ်။ယုံကြည်ခြင်းဟာယခုဖြစ်တယ်။ဤမာတာလာဘကိုရာဘရှန်တာလာဘယာ။အဲ့တော့ blindness မျက်စိကန်းခြင်းယေရှုခရစ်တော်နာမ၌ထွက်သွားဖို့အတွက်အမိန့်ပေးတယ်။သခင်ယေရှုနာမ၌ကျမ်းပါစေ။ယေရှုခရစ်၏နာမ၌ကျမ်းပါစေ။မျက်စိကဲတဲ့လူတွေဒီမှာပါဝင်ရင်ယေရှုနာမ၌ပြန်မြင်ပြီးအကြောင်းအမိန့်ပေးတယ်။မျက်စိမှော်ရတဲ့လူတွေယေရှုနာမ၌ကြည်လင်ပြတ်သားစွာရှင်းလင်းစွာမြင်နိုင်ပြီးအကြောင်းယေရှုနာမ၌အမိန့်ပေးတယ်။သခင်ယေရှုနာမ၌ Blood Vision Be He in Jesus name Be He in the name of Jesus Asthma ပန်းနာရင်ကျက်ယောဂယေရှုခရစ်၏နာမ၌ကျမ်းပါစေပန်းနာရင်ကျက်ယောဂ deathness နာပင်းစေသောနဲ့ထွက်သွားနာလေးစေသောနဲ့ထွက်သွားထိုင်းမိုင်းစေသောနဲ့ထွက်သွားယခုပင်ရှင်းလင်းစွာကြားပြီ diabetes စီးချိုသွေးချိုယောဂယေရှုခရစ်၏နာမ၌ကျမ်းပါစေ infection ကိုဆက်ယောဂတွေယေရှုခရစ်၏နာမ၌ကျမ်းပါစေနူနာယောဂတွေခြူချတဲ့ယောဂတွေသခင်ယေရှုနာမနဲ့ကျမ်းပါစေ။ Polio be he in Jesus name. Polio be he in the name of Jesus. Makata rabaya la makasindelelele bo bo bo. Ilabakaya. Mandelele bo sa ya. Twe cancer, leukemia in the name of Jesus be healed. Be healed. Be healed in Jesus name. အယိုးစစ်တွေပြန်ဖြောင်းဖို့ကောင်းချီးပေး။ယေရှုနာမနဲ့ပြန်ဖြောင်းစေ။အယိုးစစ်တွေကျိုးရတဲ့အယိုးတွေအကွဲထားတဲ့အယိုးတွေအကုန်လုံးအကောင်းပဂတိပြန်ဖြစ်စေအစ်တတိုင်းပြန်ဖြစ်စေအကောင်းပဂတိပြန်ဖြစ်စေအစ်တတိုင်းပြန်ဖြစ်စေယေရှုခရစ်၏နာမနဲ့ကျမ်းပါပြီအကျိတ်တွေယေရှုနာမနဲ့အရေးပြောကြပြီလက်ပေါ်မှာရှိတဲ့ရာနာနေတဲ့အရာတွေအားလုံးယေရှုခရစ်၏နာမနဲ့ကျမ်းပါပြီယေရှုခရစ်၏နာမနဲ့ကျမ်းပါပြီသခင်ယေရှုနာမနဲ့ပျောက်ကင်းပြီဖြစ်ကြအောင်ကြီးညာတယ်ယေရှုခရစ်တော်နာမနဲ့အတည်ပြုတယ်ယေရှုနာမရှိမှာအကုန်တူးထောင်အောင်cancer yoga တွေယေရှုနာမနဲ့ကျမ်းပါပြီ brain tumor တွေယေရှုနာမနဲ့ dissolve ဖြစ်ပြီ brain tumor တွေယေရှုနာမနဲ့ disappear ဖြစ်ပြီ in the mighty name of Jesus Christ of Nazareth in Jesus name be healed ကျမ်းပါပြီ I rebuke every tumor be dissolved in Jesus name hila ma ka santala ba ya steel အယိုးတွေအယိုးမှာ steel တွေအစားထိုးထားတဲ့သူတွေ metal plate တွေအစားထိုးထားတဲ့ဟာတွေအကုန်လုံးသခင်ယေရှုခရစ်နာမ၌အယိုးတွေပြန်ဖြစ်ပြီကောင်းမွန်စွာကိုယ်လိုဆန့်လို့ပြန်ရပြီယေရှုခရစ်၏နာမ၌အမိန့်ပေးတယ်ကြောတွေခါးတွေနာနေရဲ့အရာတွေယေရှုနာမ၌အကောင်းပဂတိပြန်ဖြစ်ပြီသခင်ယေရှုနာမ၌အမိန့်ပေးတယ်စီးကုံယေရှုနာမ၌ကျမ်းပါပြီဖြစ်တော်ချိန်ညာတယ်သခင်ယေရှုခရစ်၏နာမ၌အမိန့်ပေးတယ်ကောင်းချီးပေးတယ်ဘာယောဂါမှမရှိတော့သင်တို့ခန္ဓာကိုယ်မှာဘာယောဂါမှမရှိတော့သခင်ယေရှုနာမ၌ကျမ်းပါပြီ in the name of Jesus be he in Jesus name ယေရှုဖျားနာမ၌ပြောက်ပြီအာမင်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 ယေရှုခရစ်၏နာမ၌ပျောက်ကင်းပြီဖြစ်တဲ့ယုံကြည်ခြင်းကယခုဖြစ်တယ်ယုံကြည်ခြင်းက action ဖြစ်တယ်ယုံကြည်ခြင်းကပြောတယ် hallelujah ဒါကြောင့်အခုပင်ချက်ချင်းပဲစစ်ပါအခုပင်ချက်ချင်းစစ်ပြီးတော့ချက်ချင်းဖခင်ရဲ့ဘုန်းတော်အတွက်ဖြစ်တယ်ချက်ချင်းအမြဲဆုံးတည်တည်ခံပါဖခင်နာမတော်အတွက်မရှက်ပဲနဲ့ဖခင်နာမတော်ဘုန်းကြီးဖို့အတွက်အမြဲဆုံးတည်တည်ခံပါလို့အားလုံးပြောပြခြင်းနဲ့နမိတ်လက္ခဏာနေရာယူပြီးယခုချက်ချင်းဖြစ်ပြီ hallelujah အားလုံးကိုကျေးဇူးတင်တယ် hallelujah ကျွန်တော်အခုချိန်မှာကျမ်းမာခြင်းရသွားတဲ့ညီကောင်မတွေကမိမိတက်ကြွခံချက်များကိုကျွန်တော်တို့ comment ထဲမှာစာရေးစေချင်တယ်။ညံဆုံးတက်ကြွခံပေးဖို့အားလုံးဖိတ်ခေါ်ချင်တယ်။ Amen
Amen. Hallelujah. Hallelujah. ဘယ်ဘက်လက်ညှိုးမှလည်းကျမ်းမာသွားတဲ့သူရှိတယ်။ယေရှုခရစ်တော်နာမနဲ့အမိန့်ပေးတယ်။ရှိလို့ရှိရင်လည်းသက်သေခံပြီပါ။ဘယ်ဘက်ချမ်းလက်ညှိုးမှဖြစ်တယ်။ In Jesus name. Hallelujah. ကျွန်တော်မနေ့ကမနီကွာမလေးရှားကမနီကိုနော်မလေးရှားမှာနေတဲ့အာကျွန်တော်တို့အာသက်သေခံပြီပါလို့နော်ကျွန်တော်ချက်တော့သက်သေခံစေချင်တယ်။ရှိလားမသိဘူးနော်ဒီမှာ။ဟုတ်ဆရာ။โอเคเนาะเปียเจนได้ดูเนี่ยตัดติขันเจยีไปบ่าဟုတ်เสียเจซุตินเนี่ยเสียขွင့်ไปแล้วมะเนี่ยเลยเสียเสียก็สุตองอารมณ์ကိုเล็ดเล็ดหลุช้าลงยะไปโหลပြောได้เฉยมาเล็ดช้องเล้ดิหลุช้าลงยะได้หลูရှိတယ်လို့ပြောได้เฉยมาจม่าဖြစ်တာเล็ดညိုးเล็ดมาบ่เนาะอะเล็ดช้องလို့ပြောได้เฉยมาจม่าเล็ดညိုးต่อไปแล้วซ้ํามิดิซ้ํามิดิเฉยมาจม่าเล็ดညိုးอ่ะเลยดีเล็ดมาก็ตะเกยสวนဒီလက်မှတ်ကလေပကံဆေးလို့တောင်မရဘူးအင်ရှင်တွေကပကံဆေးပေးနေရတဲ့အချိန်ပေါ့နော်အဲ့ဆိုဆရာအလိုပြောတဲ့အချိန်မှာကျမလက်မှတ်ကိုတက်ကင်ကြည့်ရတဲ့အခါမှာလက်ကလေလှုပ်ရှားလို့ရသွားတယ်အဲ့ဒါကျမအယံပျော်ပြတော့လေကျမစာရေးမလို့လှုပ်တော့ရှိသေးတယ်ဆရာကဘာပြောလဲဆိုတော့လက်မှတ်နာတဲ့လူလက်မှတ်အကျောနဲ့ပတ်သက်ပြီးတော့လက်မှတ်နာနေတဲ့လူဟုတ်ကျမ်းမာသွားပြီလို့ပြောတဲ့အချိန်မှာကျမပို့ပြီးတော့အော်သွားတာပေါ့နော်ကျမအမြဲတမ်းဆရာနမိတ်လက္ခဏာလှုပ်တာအမြဲတမ်းကျမကြည့်တယ်လေပြီးရင်တကယ်တော့ကျမအမြဲတမ်းဆရာနမိတ်လက္ခဏာလောက်တာအများကြီးမြင်ဖို့ပဲဘယ်လိုကြမ်းမာတယ်လဲဆိုတော့ကျမတစ်ချက်ပြီးတစ်ချက်လိတ်လိတ်ကြည့်တာပေါ့နော်ကျမကိုကျမဘယ်တော့မှကိုဖြစ်မယ်လို့မထင်ဖူးမနေ့ကအဲ့လိုမျိုးဆရာ direct ကျမကိုဒေ့အကြီးပြောတယ်ပြီးတော့တကယ်တော့ကင်မရာပိတ်ထားတာကျမဒီမှာဘာဖြစ်နေလဲဆိုတော့ဆရာမသိဘူးမမြင်ဘူးလေဒါပေမဲ့ तू ကျမကိုဒေ့ပြောတဲ့ခါကျတော့ဒီကျမအယံအောင်အော်တော့တယ်အယံပြောပြီးတော့ကျမစာရေးလိုက်တာဟုတ်တယ်မနေ့ကကျမတက်တီမခံလိုက်ရလို့ဒီနေ့ကျမတက်တီခံခွင့်ပေးလို့ကျေးဇူးပါလို့ဆရာဖြာရှင်ကောင်းချီးပေးပါစေအာမင်ဟာလေလုယာเนาะအခုလည်းလက်ရှိမှာ Facebook မှာဘေဘက်လက်ဘွားရားနေတာအခုချက်ချင်းပဲပျောက်တယ်တဲ့ဟာလေလုယာတဲ့အာမင်တက်တီခံလာတယ်ဘေဘက်လက်ဘွားဖြာရှင်က तू နိုးစုံရင် तू ပျောက်ကင်းပေးဖို့အတွက် तू နိုးစုံအာမင် तू ကမပျောက်ကင်းပေးခြင်းပဲ तू မနိုးစုံဖြာရှင်ကပျောက်ပြီမို့လို့ကျွန်တော်တို့အတိအကျပြောတာဖြာရှင်ကပေးပျောက်ပြီအာမင်ဘေဘက်လက်ဘွားရားလာဖြာရှင်ကျမ်းမာခြင်းပေးပြီဖြာရှင်နာမတော်ဘုန်းကြီးပါစေကျွန်တော်တို့ zoom ထဲမှာတယောက်ကမျက်စိမှုံနေတာတဲ့ကျမ်းမာသွားပါပြီတဲ့ hallelujah ကျွန်တော် mic လေးဖွင့်ပြီးတော့တက်တည်ခံပေးပါဦး mic လေးဖွင့်ပြီးတက်တည်ခံပေးပါsam name เนาะ mic ဖွင့်ပြီးတက်တည်ခံပေးပါရရင်ပေါ့เนาะမရရင်တော့ပြဿနာမရှိဘူးတကယ်လို့အဆင်ပြေတယ်ဆိုရင် mic ဖွင့်ပြီးတက်တည်ခံပေးပါပြောမျက်စိအဝေးမှုံနေတာပြန်ကောင်းဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟွာပေါ့နော်ကျမဟာကင်မရာဖွင့်လို့မရဘူးဟုတ်ကဲ့ကြားပါတယ်လိုင်းကခဏခဏကြာနေတယ်အဲဒါကြောင့်ဟုတ်ကဲ့ပါအဲကျမမျက်စိကဟွာပေါ့နော်မုံနေတာပေါ့နော်အဲဟုတ်ကဲ့မြင့်ရည်ကြီးရတယ်သူ့အလိုလိုအရည်ကြီးကြတယ်လေအဲတော့အခုနဆရာပြောတဲ့ခါမှာပေါ့နော်ကျမအဲสุตองเนี่ยวะเนาะสุตองเนี่ยพี่จม้าอคุซ้ําเนี่ยล่ะปะเนาะไอ้อะเท้มาลีอ่ะวินนี่ตะรู้ป่ะปะเนาะเออมิ่ยเนี่ยคณะๆจ่าเลยอ่ะอะคุหาก้องๆชิ้นตัวพี่ว้าอาเมนชื่อสุบาเสียฮาเลลูยาละกุฏิพระโอชี้ม้วยอ่ะอาเมนฮาเลลูยาพี่แล้วဒီมารอบเดียวก็မျက်စိအဝေးမှုန်နေတာပြန်ကောင်းလာပြီတဲ့ฮาเลลูยาတော့ကျွန်တော်ဖျားရှိလက်ကုပ်တီးပြီးတော့ချီးမွှမ်းရအောင်နောက်တစ်ယောက်เนาะကျွန်တော်ပြီးတော့ခါမှာ Facebook မှာလည်းနှာခေါင်းပိတ်နေတာเนาะအခုနှာခေါင်းပွင့်သွားတယ်အသက်ရှူလို့ဝသွားပြီရဲ့ hallelujah ဖျားရှင်နာမတော့ဘုန်းကြီးပါစေเนาะပြီးတော့အာကျွန်တော်တို့နောက်ထပ်တက်တည်ကံကြက်တွေတော့ကျွန်တော်ဗာလဲစာလေးဖတ်လို့မရအောင်ဖြစ်နေเนาะကျွန်တော်တို့ဒီမှာတော့ဒီဗာလဲညာဘက်လက်မောင်းကျမ်းမာသွားတယ်တဲ့ဖျားရှင်နာမတော့ဘုန်းကြီးပါစေအကျွန်တော်တက်တည်ခံလို့ရတဲ့ညီကောင်မောင်နှမတွေရှိရင်ကျေးဇူးပြုပြီးမိုက်လေးဖွင့်ပြီးတက်တည်ခံပြီးပါเนาะပြီးတော့လက်ညိုးပျောက်ပြီးရေပေါ့เนาะလက်ညိုးကပါလက်ညိုးကြီးပျောက်သွားတာလက်ညိုးကနာနေတာပျောက်သွားနောက်တာပါเนาะလက်ညိုးပျောက်ပြီးဆိုတော့လက်ညိုးပြပျောက်သွားတာလားပေါ့เนาะကိုတော့အကျိတ်ဒီပဲပျောက်သွားအောင်လုပ်လိုက်တာလက်ညိုးကြီးပါပါသွားနောက်တာပါတကယ်လို့တက်တည်ခံလို့ရရင်မိုက်ကလေးဖွင့်ပြီးတက်တည်ခံပြီးပါอ
ဖြတ်ရှင်သားမတော့ပုံကြည့်ပါစေเนาะကျွန်တော်တို့အာဒီဘယ်ဘက်လက်မားတဲ့เนาะကုတ်လက်ညိုးမှာကုတ်ထားတော့ပဲ့တော့ပဲ့နေပြီတဲ့ရားလို့ဒါပေမဲ့အခုဖြတ်ရှင်ကျမ်းမာခြင်းပြည့်ကျွန်တော်ဖြတ်ရှင်အတိအကျပေါ်ပြတယ်လက်ညိုးမှာလို့ဖြတ်ရှင်ပြောတယ်เนาะအခုတကယ်ကျမ်းမာသွားတယ်လက်ညိုးကျမ်းမာသွားတယ်အတွက်ဖြတ်ရှင်သားမတော့ပုံကြည့်ပါစေအဲကျွန်တော်တို့နိုင်ငံနေမတူပေမဲ့လည်းဖြတ်ရှင်ဟာသူလုပ်နေတဲ့အမှုတွေကိုအတိအကျပြောပါတယ်เนาะပြီးတဲ့ခါမှာမိုက်ဖွင့်ပြီးတက်တည်ခံလို့ရတယ်နောက်ထပ်ရှိသေးရင်အာတက်တည်ခံပေးပါဦးဟုတ်ကဲ့ဆရာဟိုကျမလေးလမောင်းညာဖက်လမောင်းမတော့တိတ်လှုပ်လို့မရတဲ့ဟာခုကောင်းကောင်းလှုပ်လို့ရပြီဆရာညာဖက်လမောင်းဟုတ်ပါဘာမှလည်းမသိကျွန်တော်လူနာမည်ပြောတာအာနာမည်ကတီယပါလို့ခေါ်တဲ့ဆရာ USA Kansas City ရမယ်ပါဝင်နေလားဗီဒီယိုမဖင်ပါအဗီဒီယိုမဖင်ပါလို့ဟုတ်ကဲ့မင်္ဂလာပါမင်္ဂလာဟုတ်ကဲ့ဟုတ်ကဲ့ဝမ်းသာတယ်ကျမ်းမာခြင်းပြီးရဖျားရှင်နာမတော့ဘုန်းကြီးပါစေဖျားရှင်သိကောင်းရတဲ့အာမင်အာမင်လက်ကုပ်တီးဖျားောက်ချီးမွှမ်းရအောင်ဟာလေလုယာဟာလေလုယာကျောင်းဒီမှာနော် Facebook မှာလည်းတက်တည်ထပ်ပြီးတော့အာခံထားတဲ့ပါလဲဆိုရင်မျက်စိမှုံနေတာနော်မျက်စိမှုံနေတာပြန်ပြီးတက်တာလာပြီတဲ့အာမင်လက်ကုပ်တီးဖျားောက်ချီးမွှမ်းရအောင်ဟာလေလုယာဟာလေလုယာဟာလေလုယာပြီးတော့ခွဲစိတ်တန်းရနော်တက်တာလို့ပါတယ်ဟုတ်ကဲ့ဒါတက်တာလို့ပါတယ်ကျောင်းတက်တည်ခံချက်ဟုတ်ပြီဒီဘက်ချက်မှာဘယ်ဘက်လက်မောင်းကြိုက်တာเนาะပျောက်သွားပါပြီတဲ့เนาะဘယ်ဘက်လက်မောင်းကြိုက်နေတာပျောက်သွားပါပြီတဲ့ hallelujah ဖျားရှင်နာမတော့ဘုန်းကြီးပါစေဘုန်းစီးပေါ့เนาะမိုက်ဖွင့်လို့ရတာမသိเนาะတသိခံဖို့အတွက်အဆင်ပြေတာမသိဘူးဩစီယာคุณอาคาลีนกกระปัดดอนหน้าหน้ามาทองเทมาลีค่าโดยตาอ้านนานี่ล่ะอะคูเสียนกกระปัดดอนจะฮะวังงาปีมาลีค่าค่าโดยนาดาเปี่ยวตัวเนี่ยเสียอะล่ะสุดาราจังคนอาโดยตาอ้ายเราจะมาตัวเสียชีอยู่เต็มบาแล้วเสียอาเมนอาเมนนกกระปัดดอนหน้ามาทองเกินที่อยู่ตาอ้านนานี่แหละแต่แม้อะคูจำมาตัวบีเนี่ยพระศีลนามเราบ่งชี้ပါสิဟာလေလုယာဖျားရှင်သိကောင်းပြတ်တယ်ကျောင်းကြီးကိုမောင်တော်မကြီးပုံမှာဖျားရှင်အကြီးတော်အမှုပြုနေတယ်เนาะဒါကြောင့်တက်တည်ခံချက်တွေတော့ကျွန်တော်တို့ဆက်ရေးပါဒီနေ့တော့ဟာနည်းနည်းကျွန်တော်တို့အချိန်နဲ့ကြာသွားတဲ့အတွက်ကျွန်တော်တို့အချိန်တက်တည်ခံချက်တွေအကုန်လုံးကိုကျွန်တော်တို့မဆောင်တော့ဘူးဟာဖျားရှင်ကယုံကြည်ခြင်းဆိုတာချက်ချင်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့ချက်ချင်းပဲကျွန်တော်တို့လက်တွေ့လှုပ်ဆောင်မှုလိုအပ်ပါတယ်ဖျားရှင်နာမတော့ဘုန်းကြီးပါစေပျောက်သွားတဲ့ယောဂါတွေတို့ဖျားရှင်နာမတော့ဘုန်းကြီးပါစေပြီးတော့ကျွန်တော်ဒီပါရှင်ကြီးကိုမောင်တော်မကြီးတင်လို့အာဖီဖျားသခင်အနာယောဂါညင်ညင်လှုပ်ချင်အကြောင်းတင်တို့ပတ်ဝန်းကျင်မှာအနာယောဂာညင်းချင်းအကြောင်းများများပြောပါအနာယောဂာညင်းချင်းကိုလက်တွေ့လို့ပါထိုအမှုရာအဖြစ်ခရစ်တော်သခင်ဖြစ်တယ်ဆိုတာကိုပတ်ဝန်းကျင်မှာလူအပေါင်းသိပါစေအာမင်ခရစ်တော်ဟာကြီးမြတ်တဲ့ဘုရားဖြစ်တယ်ပြဿနာတွေနဲ့ယောဂာတွေကခရစ်တော်ရဲ့နာမရှိမှာဒူးထောက်ရဟာလေလုယာအကြောင်းတင်တို့အဖြစ်ယေရှုရဲ့နာမတော့ဘုန်းကြီးချင်းရှိပါစေနမိတ်လက္ခဏာတွေများစွာတင်တို့တက်တာမှာတက်ရောက်ပါစေဘုရားသခင်ရဲ့နာမတော်သည်ယောဂာကိုပဲပြပြောက်တာမဟုတ်ဘူးမြေကြီးမှာရှိတဲ့အမင်္ဂလာ၊ရေမှာရှိတဲ့အမင်္ဂလာ၊တပိဿံမှာရှိတဲ့အမင်္ဂလာ၊တပင်မှာရှိတဲ့အမင်္ဂလာ၊ဘယ်အမင်္ဂလာမဆိုပျောက်ကင်းပေးနိုင်တဲ့ဘုရားဖြစ်တဲ့အတွက်ယုံကြည်ခြင်းနဲ့သင်ဟာတောင်းလေးကိုတောင်းရွှေ့နိုင်တယ်။ဒီနေ့ဆက်ပြီးတော့ယုံကြည်ခြင်းနဲ့တောင်းလေးကိုရွှေ့တော်သူများဖြစ်ပါစေ။အားလုံးကိုဘုရားရှင်အထူးပဲကောင်းချီးပေးပါစေ။ဒီမှာကျွန်တော်အဆုံးသတ်ပါတယ်။ယုံကြည်ခြင်းနဲ့အားလုံးပဲအသက်ရှင်လျှောက်လှမ်းရအောင်စူပါနက်ချွရယ်တကားတွေကိုဖွင့်ရအောင်။အာမင်။